မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လန်းလေးကတော့စာရေးဆရာစိုးဝေရေးသားထားတဲ့လမ်းသိပါတယ်ရဲ့အပြန်ခတ်ဆိုတဲ့ဇလန်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာဇမန်နဲ့ညနေပိုင်းမှာထောင်ကိုရုံးမှပြန်လာတဲ့အချုပ်သာအစ်စ်တွေနဲ့အတူထောင်ချအစ်စ်တွေလည်းပါလာပါတယ်။ယနေ့နနက်ပိုင်းမှာယောက်ျားအချုပ်တွေကိုမှတ်ပုံတင်စစ်ဆေးပြီးသွားတဲ့အခါမှာအမျိုးသမီးအချုပ်သူတွေကိုမှတ်ပုံတင်စစ်ဆေးကြည့်ရှုရလေတယ်။တသားအမခင်မအချုပ်သူ၃ဦးကိုဘူးဝတကားကြီးတဲကိုခေါ်လာလို့နေပါတယ်။အချုပ်သူတဲ့တဦးစီရဲ့အမိကိုခေါ်လိုက်တာနဲ့ကျွန်တော်ထိုင်းနေတဲ့ရုံကန်ထဲကိုခေါ်ပြီးတော့တွေ့လာလေတယ်တပ်သားအမခင်မအချုပ်အစ်တွေကိုအမီအဖအမီစသဖြင့်အချုပ်မှတ်ပုံတင်စအုပ်ထားပါစာ26မှာပါတဲ့အချက်ဒီအတိုင်းခေါ်ပြီးတော့မေးနေပါတယ်ကျွန်တော်ကတော့တဦးချင်းစီရဲ့ကိုရေးရှာစဉ်ကိုမှင်ဖြင့်ချစ်လေတယ်နောက်ဆုံးတစ်ယောက်ကိုတပ်သားအမခင်ကအမီခေါ်ဆိုတန်းကြားလိုက်ရပါတယ်ခင်ထွေးဆန်ကျွန်တော်ရှုပ်တရက်မှင်တက်မိလို့သွားလိုက်တယ်ဒီလိုနာမည်မျိုးမှာရှမ်းမျိုးနယ်လီစုဂေါ်ရခါမျိုးနယ်နာမည်တွေမဟုတ်ပဲနဲ့မြန်မာဆန်ဆန်နာမည်ဖြစ်နေတာကြောင့်ကြားပူးနေတဲ့နာမည်မျိုးဖြစ်နေလေတယ်ဟုတ်ပါတယ်သူမရဲ့ရုပ်ရည်သည်အနှဲငယ်ရင့်လျော်သွားသည်မှာအပနဂိုမျက်နာအသွင်အပြင်မှာမပြောင်းလဲခဲ့ပါသူမနဲ့ပတ်သက်ပြီးတော့ထဲထဲဝင်ဝင်တီချွန်းနားလေနေပြီးသားပါဤမိုးကုံမြို့လိုနေရာဒေသမှာသူမကိုပြန်လဲစုံတွေ့ရှာလိုက်မယ်လို့မိတော့မှတွေးထင်မထားခဲ့ပါအခုတော့သူမကိုမျက်စိရှိမောက်မှာအရှင်လက်လက်ဘရင်တွေ့လို့နေကြပါပြီအချောင်းရရားကိုမသိတဲ့သူတွေကတော့ကျွန်တော်နဲ့သူမဘလို့ပတ်သက်ခဲ့တယ်ဆိုတာကိုနားလဲသဘောပေါက်လိုက်မယ်မထင်မိပါအဲ့ဒီတုန်းကသူမနဲ့ပထမဆုံးစုံစည်းခဲ့တဲ့နေရာကတော့ရန်ကုန်ယာယီအချုပ်စခန်းမှာတော်ဝင်ကြနေတဲ့အချိန်ကဖြစ်ပါတယ်အဲ့ဒီအချိန်ကသူမသည်မူးယစ်ဆေးဝါးသုံးဆွဲမှုဖြင့်ထောင်တန်းသုံးနှစ်ကြာခံနေတဲ့အချိန်ပါသူမသည်မူးယစ်ဆေးဝါးမှုပုံမှာ6ခါခွေဖြင့်အမှုရင်ဆိုင်ဖြည့်ရှင်းနေတဲ့အချိန်မှာနေတိုင်းရုံထုတ်ရုံပြန်မှာတွေ့မြင်နေရသဖြင့်မြန်မှန်တမ်းမိနေခြင်းဖြစ်ပါတယ်သူမသည်အိမ်တောင်တဲ့အမျိုးသမီးတယောက်ဖြစ်လေတယ်သူမရဲ့ယောက်ျားမှာမိုးရဲ့စေဝါသုံးဆွဲနေတာကိုဘေးမှအဖော်လိုက်ပါပြင်အမှုရွဲဖြစ်လာခြင်းပါသူမရဲ့ယောက်ျားမှာမိုးရဲ့စေဝါသုံးဆွဲရင်းနဲ့အငားကားမောင်းပါတယ်လင်မယားနှစ်ယောက်တည်းဖြစ်တာကြောင့်ကားမောင်းနေတဲ့အချိန်မှာရှေခန်းထဲမှာအတူတူလိုက်ပါလျက်ရှိလေတယ်ကားကတော့ B604 ဘိန်းကားကလေးဖြစ်ပါတယ်သက်ဆိုင်ရာမှာတည်င်းအရာရှားဖွေဖမ်းဆီးခဲ့တဲ့အချိန်မှာယောက်ျားဖြစ်သူတန်မှမိုးရဲ့စေဝါပါတဲ့စီဂရက်ကိုစစ်ဆေးကြည့်ရမှမိုးရစ်ဆေးကိုတွေ့မြင်သွားလိမ့်တယ်။သူမကယောက်ျားပေးမှထိုင်ပြီးတော့စီဂရက်ပုံနဲ့မီးချစ်ကင်ဆောင်ဆက်လက်မီးကိုညှိပေးနေရသူဖြစ်တာကြောင့်အမှုရွဲဖြစ်သွားလိမ့်တယ်။ဒါကြောင့်မလို့သူမသည်လည်းမိုးရစ်ဆေးဝါးကိုအထူးထူးသုံးဆွဲနေတယ်လို့ယူဆပြီးတော့ပုံမှ6ခါခွေးဖြင့်အမှုဆွဲတင်လာခဲ့ခြင်းဖြစ်လိမ့်တယ်။နောက်ဆုံးတရားကြုံမှမိုးရစ်ဆေးဝါးလက်ဝဲတွေ့ရှိမှုဖြင့်ယောက်ျားဖြစ်သူအပေါ်မှာထောင်ထမ်း၅နှစ်ချမှတ်ခဲ့တယ်လို့မိန်းမဖြစ်သူအပေါ်အမှုတွေအဖြစ်ထောင်ထမ်း၃နှစ်ချမှတ်ခဲ့လေတယ်။အဲ့ဒီအခါမှာရန်ကုန်ယာယီအချုပ်စခန်းမှာဆက်လက်ရုံထွက်ဖို့မလိုတော့ဘဲနဲ့ထောင်ချသွားတဲ့ဖြင့်အင်းစိန်ထောင်ကိုပြောင်းရွှေ့သွားရလေတယ်။အခုတစ်ပံပြန်လဲပြီးတော့ဆုံထွေးကြတော့မှသူမရဲ့ဘဝဖြစ်စဉ်တွေကိုအောက်ပါအတိုင်းပြောပြလို့နေပါတော့တယ်။ဆရာရန်ကုန်ယာယီအချုပ်စခန်းမှာရှိနေတော့ပြဿနာဖြစ်တယ်လို့ထောင်ထဲကရုံထွက်ပြန်လာတယ်လူတွေစီကနေကြားပါတယ်ဆရာကျမလည်းထောင်ချပါတော့အင်းစိန်ထောင်ထဲကထောင်ချဆောင်မှာရှိနေတယ်ကျမယောက်ျားကတော့ထောင်ချနေတော့အချိန်မှာအတွင်းထောင်ဝင်စားတွေ့ရတော့ဒ
တခါပဲတွေ့လိုက်ကြပါတယ်နောက်ဆုံးမှရဲဘက်စကန်းကိုပွားသွားတယ်လို့သတင်းချလိုက်တယ်ကျမကလည်းထောင်ကျနေသူကလည်းထောင်ကျနေချင်းဖြစ်လို့ဘာမှမတတ်နိုင်ကြဘူးလေကန်စီမန်ရအထိုက်လိုပဲမှတ်လိုက်ပါတယ်ဟုတ်တယ်လေဆရာကျမကိုယ်တိုင်မူရည်စီဝါကိုမတုံးဆွဲခဲ့ရပဲနဲ့တာတရဝင်ပြီးတော့ထောင်သုံးနဲ့ချမှတ်တာကိုခံရတယ်ကျမတို့နှစ်ယောက်ပါတန်ရောစင်တွေ့တရားသားသမီးလည်းမရှိတော့သူသားလေးရနောက်တကောက်ကောက်လိုက်နေရတာပေါ့ဒီလိုလိုက်ခဲ့မိတဲ့အမားကထောင်ကျစီဖို့ကန့်ကြမှာကဖမ်းလာခဲ့တယ်။ဩပြောရအောင်မဆရာရဲ့သူစကမ်းမှာဆုံးသွားပြီတဲ့ကြောက်ထုတ်လို့ရေးစကမ်းကိုရှောက်ပြီးတော့6လအကြမှာပဲပင်မဆင်းရတဲ့တံကိုမခံနိုင်လို့ဆုံးသွားတာနေမှာပေါ့ကျမစီကိုစကမ်းကအကြောင်းကြားတာပို့လို့ထောင်ပန်ကြီးခေါ်ပြုံးမှာတိကြရတာပါသူ့ရဲ့မိဘတွေကရောသူ့စီကိုမလာကြဘူးလားသူ့ရဲ့မိဘတွေလားဆရာဘယ်စီကိုရောက်နေမှတော့မသိပါဘူးဆရာရဲ့သူ့ကိုမိုးရေစီဝါတုံးဆွဲတာကိုတိတော်ပြီးကြတဲ့ကလေမိဘတွေကစွန့်ပြစ်ထားခဲ့ကြတာသူ့ကိုစွန့်ပြစ်ခဲ့တာကြာလာပါပြီသူ့အဖေကြီးကဌာနဆိုင်ရာကအရာရှိကြီးတူလို့ပြောပါတယ်သူ့ရဲ့အမေကတော့သားကိုလွမ်းတဲ့စိတ်နဲ့ပဲဆုံးသွားတာကြာပြီတဲ့ဆရာသူနဲ့ကျမစပြီးတော့တွေ့ကြတော့ကလည်းတက်စီကားပေါင်းရင်နဲ့ကားငါပြီးတော့စီးခရာကစုံတွေ့ခဲ့ကြတာပါဆရာကျမကလည်းမိဘမဲ့တကောင်ချက်ဘဝဆိုတော့အတော်အိမ်မှာကပ်ပြီးတော့နေရပါတယ်မကြာခဏသူနဲ့လမ်းမှာစုံတွေ့ကြရင်ချစ်ချိုက်သွားပြီးတော့လက်ထပ်ပေါင်းသင်းခဲ့ကြတာပါအမှန်တော့ကျမကလည်းအာကိုရှားနေတဲ့အချိန်ရေကန်အသင့်အကြာအသင့်ဖြစ်သွားတာပေါ့သူ့ကိုမူရည်စီဆွဲနေလို့အိမ်ပေါ်ကနှင်ချထားခဲ့တယ်ဆိုတာလက်ထပ်ပေါင်းသိမ်းပြီးမှတိခဲ့ရတာကျမတို့နေရာအတူတူပေါင်းသိမ်းနေကြတော့မြို့ဆောင်ကရက်ကွက်ကလေးထဲမှာအိမ်အဖေလေးကိုငှားနေကြတာလေအိမ်မကြီးရဲ့ဘေးမှာအဖေချထားတဲ့အခန်းဆောက်လေးပါဆရာဘာပဲဖြစ်ဖြစ်ပေါ့ကျမအတွက်ကတော့အတော်အိမ်မှာခိုကက်နေရတာနဲ့ဆိုင်ရင်အခုလိုနှစ်ယောက်တည်းနေရတဲ့ဘဝလေးကိုကျမကတော့ကျေနပ်တယ်လေသူကမိုးလင်းတာနဲ့လေးဘိန်ကားလေးအုံနာစီကသွားပြီးတော့ရှူတယ်တနေကုန်ကားမောင်းပါလေဒီအချိန်မှာကျမတယောက်တည်းမလုံးချုံတဲ့အဖေလေးမှနေရတာမလုံးချုံဘူးဆရာနောက်ပြီးတော့မချက်ရမပြုတ်ရနဲ့အလုံးမရှိတော့ပြင်းတယ်လေဆရာဟိုတုန်းကဆိုသူကထမင်းစားပြီးကျမစားဖို့ဝဲလာပြီးတယ်နောက်ပိုင်းမှာကျမကအိမ်မှာတယောက်တည်းနေနေရတာပြင်းလွန်လို့သူ့နောက်လိုက်မယ်ကြီးပူစားတာနဲ့နောက်ကားဘော့ကိုတင်ပြီးတော့ခေါ်သွားတယ်အဲ့ဒီလိုလေးပင်ကားလေးရဲ့ခေါင်းကမ်းမှာထိုင်ပြီးတော့လိုက်စီရတာတိတ်ပြီးတော့ပျော်စရာကောင်းတယ်ဆရာ။လင်မယားအနှစ်ယောက်သွားအတူတူလာအတူတူစားအတူတူဆိုသလိုပဲ။ကားငါးကရလာတဲ့အချိန်မှာသူကထမင်းဆိုင်ကောင်းကောင်းရှိတဲ့နေရာခေါ်ခေါ်သွားပြီးတော့ကျမကိုကြွေးပါတယ်ဆရာ။သူဖိုးဆွဲနေပန်ကြီးကမသိဘူးလား။ဘယ်လာပြီးတော့သိပါမလဲဆရာရဲ့။သူကကားမောင်းနေတဲ့ပတ်စံမှာစေးလေလေခဲပြီးတော့စိန်နဲ့မောင်းနေတယ်။ကျမကလည်းသူ့ secret ခြိုက်လို့တောက်တာပဲထင်တာပေါ့။သူ့တငယ်ချင်းအိမ်ကလေးဘိန်ကားလေးယူပြီးတာနဲ့လာတာလမ်းဘက်ကိုအရင်မောင်းနေ။သူကပင်နယ်ဆလင်ပလင်းလေးကိုယူလာပြီးတော့တနည်းအားဖြင့်မှကိုညာဆိုင်ဝဲဒူးရစီကတပူးဝဲတယ်။နောက်တော့ကျမတို့နှစ်ယောက်မြို့အပြင်ဘက်ကားအော်တာရှာလို့လိုက်ပို့ပြီးအပြန်မှာလူပြတ်တဲ့နေရာအရှောက်မှာပဲ။စောစောကဒူးရ secret တွေကိုနေနေဖဲပြီးတော့ပင်ရဲစင်ပလင်းတဲ့ကဖြူဖြူအမုံတွေထည့်ပြီးတော့တိတ်တယ်။ပြီးတော့ဈေးစာတွေပြန်ပြီးတော့ထည့်တယ်။အဲဒီလို secret တပူလုံးအကုန်ပြန်ပြီးတော့ထည့်ထားတယ်။ secret အလိတ်23ထည့်ပြီးမှဒူရာဘူးကိုကျမစီအပ်ထားတယ်။သူ secret တလိတ်တောင်းနေလို့ကုန်ကန်နီးကြရင်ကျမစီကတလိတ်ကိုတောင်းပြီးတော့မင်းညိပြီးတော့တောက်တယ်ဆရာ။ဘာ?အဲ့ဒါမူးရဲ့စီဝါပါတဲ့ secret ဟုတ်လားဆရာ။ကျမကသူများတွေပြောပြောနေလို့သာကြားဘူးလားအခုမှပဲမျက်ဝါးထင်နေမြင်တော့တယ်သူကဆေးဆွဲနေတာကြားပြီဆိုတော့ဘယ်ပြတ်နိုင်မှမလဲဒါကြောင့်မလို့လဲမိဘကစွန့်ပြစ်တာသူမိဘတွေကတရင်စာထဲမှာထည့်ပြီးတော့အမွေပြက်ကြောညာထားတယ်လေကျမဘွားကစုပ်လဲဆူစားလဲယူဆိုတဲ့အခြေအနေမျိုးပါဆရာကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားတတ်ဆိုးဘွားကိုရှောင်နေခဲ့ပြီလေပင်းစားမရလို့အခေါ်ခင်ရမှာကိုစိုးရုံကြောက်ရုံခဲ့ပေမဲ့လက်တွေ့ဘဝမှာတော့
ဘိန်းစားကိုလင်လုံနေမိပြီလေ။သူနဲ့ကျမညားခဲ့ကြတာပဲ။တစ်နှစ်ကျော်လို့နှစ်နှစ်လောက်ရှိနေပြီ။ဒီတော့လေခေါ်ကိုရမဲ့နေတဲ့ကျမဘဝပေါက်တဲ့နဖူးမထိုးတော့ပါဘူးလေဆိုပြီးတော့ဇွန်းလိုက်ပြီးတော့နေလာခဲ့တယ်။သူကတော့ငါကိုကလေးကဘိန်းပြူသုံးဆွဲနေတယ်သူဆိုတော့ကားမောင်းသွားနေရဲ့စီကရက်ခဲနေတာသူ့စတိုင်လို့မှတ်ထင်နေမိတာ။ကျမရိမ့်မိသိရှိလာတဲ့အချိန်မှာသူ့ကိုဘာဖြစ်လို့ဒီလိုကောင်းကျိုးမပေးတဲ့ဘူးရဲ့ဆေးကိုသုံးဆွဲရတာလဲလို့မေးကြည့်တော့သူကပြောတယ်ဆရာ။အရက်တွေကိုတောက်စားမူးယင်နေရတဲ့ဖိလင်ထက်ဘူးရဲ့ဆေးကပို့ပြီးတော့ဖိလင်ငြိမ်လို့တဲ့။ဆရာစဉ်းစားကြည့်ပါဦး။ဘူးရဲ့ဆေးဝါးကိုမှီဝဲနေရင်ကနေကားကိုမောင်းနေတာလေ။ဘလောက်တောင်မှအန်ဒီရဲ့များလိုက်မလဲ။ဒီလိုကားရိုက်ပါမောင်းနေတဲ့ကားကိုနှားပြီးတော့စီးကြပြင်မဲ့ကားရှိကန်ကအနေအထားကိုဘယ်သိမလဲ။သူ့အကြောင်းကိုခခနာနာသိတာကကျမတယောက်တည်းလေအမှန်တော့ကျမဟာလူမိုက်အားပေးလုံနေမိတာပါရှောင်းလီဝေးဝေးမူးရည်စီလို့စန္ဒမူနာပြပြီးတော့ပညာပေးလုံဆောင်မှုတွေကိုသိနေကြားနေခဲ့ပေမဲ့ကောင်းကျိုးမပေးမူးရည်စီကိုတဆိုင်မမှန်နှစ်ချိုင်ဆွဲလန်းနေတယ်လင်ယောက်ကြားကိုဘေးကနေကားအတူလိုက်စီပြီးတော့အစိတ်ပင်ရေလောင်းပေးနေတာကျမပါပဲနောက်ဆုံးတော့ကျမကိုယ်တိုင်လည်းအဲ့ဒီမူးယစ်ဆေးတန်တရာမှာနုံနေခဲ့ရတာပါအစကသာတာဝန်သိပြည်သူတယောက်အနေနဲ့တပ်ဆိုင်ရာကသာသတင်းပေးဖော်ထုတ်ဖမ်းဆီးခိုင်းခဲ့ရင်ဒီလိုအမှုမျိုးဖြစ်လာမှာမဟုတ်ဘူးဆရာကျမကိုယ်တိုင်ကမှားတာပါသူ့အပေါ်မှာချစ်ရမရောက်ပဲနှစ်ရာကိုရောက်နေတယ်လေအခုတော့ဆရာကြားလို့မှကောင်းကြသေးရဲ့လားမူးယစ်ဆေးဝါးသုံးဆွဲနေသူလို့သင်ကမကင်းဖြစ်ပြီးတော့မူးရဲ့အမှုနဲ့အမှုတွေဖြစ်လာခဲ့ရတာပါ။ပို့ပြီးတော့ဆိုတာကကျမကိုယ်တိုင်တရားအရုံးမှာအဲ့ဒီအမှုကိုမကြိုးတော့ပါဘူးလို့အကြောက်အကန့်ညှင်းဆန်ခဲ့ပေမဲ့စီးစစ်တော့ကြရတယ်ဆရာ။လင်ဖြစ်သူကမူးရဲ့ဆေးဝါးကိုကိုယ်ပေါ်မှာစောင့်ပြီးတော့သုံးဆွေးနေခဲ့ပြီလို့မူးရဲ့ဆေးဝါးလက်ဝဲတွေးရှိမှုနဲ့ထောင်ငါးနဲ့ကြာသွားလို့ဘာမှမထိခိုက်ရဘူးဆရာ။ကျမသာကားအပေါ်မှာအထူးထူလိုက်ပါစီနေခဲ့လို့အားပေးကူညီမှုနဲ့သုံးဆွဲတဲ့လက္ခဏာရှိတယ်လို့ယူဆပြီးတော့ထောင်သုံးနဲ့ကြားခဲ့ရတာပဲအဖတ်တင်တယ်သူ့အတွက်တော့ဘာကြီးလဲဆရာရဲ့ကိုပြုတဲ့ကံပဲ့တင်ထန်းကို့ပြန်ပြန်လာခဲ့ရတာကြောင့်မဆန်းပေမဲ့ကျမမှာအလကားနေကြားကနေကျမဘဝကနင်မောခဲ့ရတာနောက်ဆုံးမှာတော့ကျမတို့နှစ်ယောက်စလုံးရုံးထွက်နေရင်းနဲ့မိုးရဲ့စေဝါအမှုနဲ့ထောင်ချသွားခဲ့ရတာပဲအဲ့ဒီအချိန်ကလေးကဆရာနဲ့မဆုံတွေ့ရတော့ပဲနဲ့အင်းစိန်ထောင်မှာပြစ်ဒဏ်ချခံရတယ်။နောက်တော့တပတ်တခါရန်ကုန်ယာယီအချုပ်စခန်းကိုရုံးထွက်သွားချပြီးတော့ပြန်လာတဲ့အကျဉ်းသူတွေကတဆင်ကြားခဲ့ရတာတော့ဆရာတယောက်အချုပ်သားတဦးကိုရိုက်နှက်ခဲ့မှုနဲ့လမ်းမတော်တရားချုပ်မှာအမှုရင်ဆိုင်ဖြေရှင်းနေရတယ်လို့ကြားခဲ့ရတာပဲ။ကျမနားမလည်လို့တခုလောက်မွေးချင်တယ်ဆရာ။ဘာဖြစ်လို့ထောင်ထဲကအချုပ်သားယာဆွက်သားတယောက်ကိုထောင်အာဏာပိုင်တယောက်ကရိုက်နဲ့ဆုံးမတာကိုအရေးယူကြတာလေတကယ်ဆိုရင်ကိုယ့်ရဲ့လက်အောက်ငယ်သားတယောက်ကိုကိုအထက်လူကြီးကစီကံဖောက်ပြက်လို့ပြောဆိုဆုံးမရင်လက်ပါတာနဲ့ပဲအရာဆွဲကြမယ်ဆိုရင်ထောင်ထဲမှာပြဿနာဖြစ်ွားလို့ထောင်မိုးထောင်ပိုင်တွေဒုတ်တွေနဲ့ရိုက်နှက်ပြီးတော့တိုက်ပိတ်တာလို့ကြတော့အရေးမယူကြဘူးလားတရားမဆွဲကြဘူးလားဆရာကျောင်းသားငယ်လေးတယောက်ဆရာမဆိုဆုံးမတာကိုမနာခံလို့ရိုက်လိုက်မိတဲ့ဆရာမကူတာအရေးချုံရင်ထောင်တော်မှမဆန့်ဘူးနော်ဆရာ။သူမသည်ကျွန်တော်နဲ့ရန်ကုန်ယာယီအချုပ်စခန်းမှာစုံထွေးခဲ့တဲ့အချိန်ကအချောင်းတွေကိုပြင်လဲပြီးတော့ဖောက်တယ်ချပြောဆိုနေခြင်းဖြစ်လေတယ်။ဟိုးနှစ်နှစ်ကျော်ခန့်ကသူမရဲ့ပုံတံတန်းနဲ့အခုတွေ့နေရတဲ့ပုံတံတန်းတို့မှာကွဲပြားခြားနာသွားပါတယ်။ခေါုံတုံးကတော့သူမသည်အသက်ရှိလာမှာ20ကျော်ခန့်လောက်ပဲရှိပါလေဦးမယ်။အမုံနဲ့ရုံထွက်နေခဲ့တဲ့အချိန်ကာလမှာနှစ်နှစ်ကျော်ခန့်လောက်ရှိပါမယ်။အခုဒီချိန်ထောင်ကလွတ်လာပြီတဲ့အချိန်မှာတော့သူမရဲ့ကိုလုံးကိုပေါအလှကမပြတ်ပြေသေးပါ။အရက်ကမနှိမ်မမြက်အသားကဖြူဖြူနတ်မောင်နေတဲ့မျက်လုံးအစုံကရှွန်းရှွန်းလက်နေသေးပါ။ဖြူတွန်းတဲ့အသားအရည်ကြောင့်မျက်နှာပြင်ချောမွတ်နေပြီးတော့ပါးပြင်အပေါ်မှာအကျော်စိမ့်လေးတွေပေါ်လွင်းနေစေရှိပါသေးတယ်။အခုအမှတ်ပုံတင်ရေးသွင်းကြည့်တော့မှသူမရဲ့အသက်ဒီ30ခန့်ရှိလာတော့လေနုပြိုတဲ့ရုပ်ရည်ကြောင့်20ကျော်ခန့်လို့ထင်မှန်ရလိမ့်တယ်
ဟိုးရခင်ကလင်းယောက်ကြာနဲ့တဘူဘူးတရွယ်တွယ်တွားလာနေခဲ့ရမှာယောက်ျားဆုံးပါသွားတဲ့အခါမှာအဖော်မဲ့ဟန်တူပါတယ်သူမကိုအချုံမှတ်ပုံတင်ခဲ့စဉ်ကတက်သားအမခင်ကလင်းယောက်ျားရှိမရှိဘေးမြတ်တဲ့အချိန်မှာမရှိဘူးလို့ဖော်ပြခဲ့လေတယ်တကယ်ပဲနောက်ထပ်မရှိတာကြောင့်သာမရှိဘူးလို့ဖြေခဲ့သည်လားတမင်ထိန်ချံပြီးတော့မပြောခဲ့သည်လားဆိုတာကိုကာယကံရှင်သူမသာလျင်အသိဆုံးဖြစ်ပါလိမ့်မယ်ဖြစ်နိုင်ခြေရှိသည်မှာထောင်ချနေစေအချိန်မှာလွမြောက်လာတဲ့ကာလအပိုင်းအခြားအခြေအနေမှာရှိသေးဟန်မတူပါအခုအချုပ်ကြလာခဲ့တဲ့အမှုဖြစ်စဉ်ကိုမေးမြန်းကြည့်ပြီးတော့မှတ်ပုံတင်တဲ့အခါမှာလိန်လယ်မှုပုံမှ420ဖြင့်တရားကျုံရီမန်ပေါ်မှာဖော်ပြထားလိမ့်တယ်ဒါကထောင်မှလွမြောက်လာပြီးနောက်တခါထပ်မံကျူးနော်လာခဲ့တဲ့အမှုပဲဖြစ်ပါတယ်သူမကိုရင်းအမှုဖြစ်ပွားလာပုံကိုမေးမြန်းကြည့်တဲ့အခါမှာတော့ဟုတ်တယ်လေဆရာတချို့ဆိုရင်လူတတ်မှုနဲ့ထောင်တန်တသက်တသွန်ကြခံနေကြရတာဟောလူငယ်ချမ်းသာခွင့်အမိန်လဲရောက်လာရောထောင်တန်တသက်တကြုံကြနေကြသူတွေအားလုံးကိုထောင်တန်ဆယ်နှစ်ကြစီဆိုတဲ့အဲ့ဒီလိုပြစ်ဒဏ်ကိုလည်းပြောင်းလဲပြင်ဆင်လိုက်ရောထောင်တန်ဆယ်နှစ်ကြနေပြီးသူတွေကလွတ်ကုန်တာပေါ့စဉ်းစားကြည့်ပါဦးဆရာဘယ်တော့တောင်မှဝမ်းဆန်စရာကောင်းတဲ့တည်င့်လဲအချို့များဆိုရင်ရှုံတော်မှမရှုံကြဘူးလေဝမ်းသာလုံးလို့ပျော်တဲ့သူတွေကပျော်ရွှင်ဝမ်းသာကခုန်နေကြတယ်ဝမ်းနေတဲ့သူတွေကြတော့ဝမ်းနေလုံးလို့ချုံပွဲချပြီးတော့ငိုလိုက်ကြတာများစက္ကန့်တစ်ခုလုံးကိုဝက်ဝက်ခွဲပဲဘာဖြစ်လို့လို့ဆိုတော့ဒီတသက်မှာလင်းနဲ့သားသမီးမိဘတွေကိုပြန်လဲမဆုံတွေးကြရတော့ဘူးလို့အားငယ်စိုးရနေတဲ့အချိန်မှာအခုလို့နိုင်ငံတော်ကလူငယ်ချမ်းသာခွင့်ကြီးညာပေးလိုက်တဲ့အခါကျတော့ထောင်ထဲမှာကြီးနေသား၈နှစ်လောက်ရှိနေကြတယ်အချင်းသူတွေအားလုံးလွတ်ကုန်ကြတာပေါ့ကျမကလည်းဘာထူးသေးလဲဆရာရဲ့ထောင်သုံးနှစ်ကြာနေခဲ့တာထောင်ထဲမှာတစ်နှစ်ကျော်ပဲနေခဲ့ရတယ်လူငယ်ချမ်းသာခွင့်နဲ့တခါတည်းလွတ်ခဲ့တာပဲဝမ်းနဲ့ဝမ်းသာဖြစ်ခဲ့ရတယ်လေဝမ်းသာတာကတော့ကျမထောင်ကလွတ်သွားလို့လေဝမ်းနဲ့တာကတော့ကျမယောက်ျားသာမသိရင်သူလည်းကျမနဲ့အတူလွတ်မှာပဲကျမယောက်ျားသာစခန်းမှာအသေးမစောခဲ့ရင်ပြန်လဲပြီးတော့စုံစည်းခွင့်ရကြပါလေအခုတော့သူ့ခမပင်ပန်းဆင်းရဲတံကိုမခံနိုင်လို့တည်သွားတော့ကံကြမာကကွဲစီဖို့ဖမ်းလာသလိုပဲပို့ပြီးတော့ဆိုတာကကျမထောင်ကလွတ်တာတော့ဟုတ်ပါပြီဘယ်မှာသွားပြီးတော့နေရမလဲအားကိုးစရာလင်းအောင်ကြားကဘတ်မလဲကျမမှာခိုကိုးရမဲ့သူလို့ဖြစ်နေပြီလေဘယ်စီဘယ်ဝဲဘယ်လန်းကိုပြန်ရမလဲဆိုပြီးတော့တွေးမိတိုင်းမှာမျက်ရည်ကလဲလဲပြီးတော့ငိုချင်စိတ်တွေပေါက်လာတယ်ဟုတ်တယ်လေဆရာကျမနေရာကဝင်ပြီးတော့စဉ်းစားကြည့်ပါဦးထောင်ကလွတ်လာပြီလင်ကမရှိဆွေမရှိမျိုးမရှိနဲ့ဘယ်စီဘယ်လန်းကိုပြန်ရမလဲဆရာတော်တော်စေကျမအားကိုးနေရတယ်လင်ယောက်ျားကရဲဘက်စကမ်းမှာတေးဆုံးသွားပြီကျမရဲ့အတော်တွေဆိုတာကလည်းငကိုကလေးကမတက်တာလို့လက်ခံထားရတာဘယ်လာပြီးတော့ကြည်ပြူပါမလဲဆရာရဲ့ဒီကြားထဲမှာထောင်ထွက်ဆိုပြီးတော့နှကောင်းကရှုံ့ကြအောင်ပဲလေဒီတော့လေကျမတို့ယောက်တဲ့ထောင်ကပေးလိုက်တဲ့လို့ရန်လေးကိုလက်မှာဆုပ်ကန်ရင်းနဲ့စဉ်းစားရကြက်နေတာပေါ့ထုံးပူတမာတောင်ကြောက်စကန်အရှိကိုစိတ်ညစ်ညစ်နဲ့ရှောက်လာနေခဲ့တယ်တမာတောင်ကြောက်ထုတ်လို့ရေစကန်ရှည်နားမှာပဲအကြံခက်ခက်နဲ့မန္တလေးမိမျိုးပြေးနေတဲ့ကားလေးတွေကိုအထိတ်ပင်ပဲငေးပြီးတော့ကြည့်နေမိတယ်လေအဲဒီလိုတယောက်တဲ့ငူငူကြီးနဲ့ရက်နေတော့မှာပဲရေဘတ်စကန်ဝင်းတဲ့ကနေကျမလိုမျိုးလွတ်လာတယ်အသက်40အရွယ်အမကြီးတယောက်နဲ့သွားပြီးတော့စုံနေလေညီမလေးဘယ်အထိပြန်ပါလဲအဲကျမလေးချောင်းတောင်းတောင်းဖြစ်နေတာလေဘာပြောလို့ပြောရမှန်းတော့မသိတော့ပါဘူးအမကြီးကလည်းကျမရဲ့အခက်အခဲကိုရိမ့်မိဟန်တို့ပါတယ်ဆရာအမကြီးကသဘောကောင်းပုံရပါတယ်ပြုံးရွှင်ဖော်ရွေစွာနဲ့ပဲညီမလေးကအိမ်ပြန်ရခတ်နေတာလားဟိုးအဝေကြီးထီတောင်ပြန်ရမယ်ဆိုရင်လေအမအိမ်မှာပဲတညတလေတဲကုန်လို့ရပါလေအမနဲ့ညီမတို့ကစကမ်းထဲမှာထောင်ချလာခဲ့ကြတဲ့အုတ်ရိုးပေါ်မိတ်ဆွေတွေပဲအမကကူညီပေးရတာပေါ့ကွယ်ညီမလေးလိုငငယ်ရွယ်ရွယ်မိန်းမသားတစ်ယောက်အနေနဲ့ညာရေးညတာတဲရခုရခတ်နေမယ်လောတော့စေအမကြီးတို့အိမ်မှာပဲခေတ္တအခိုက်အတန့်လိုက်လည်ပြီးတော့တဲခုလို့ရပါတယ်
ဟုတ်ကဲ့ကျေးဇူးပါပဲအမရဲ့ကျမကလေလောလောဆယ်မှာဘယ်ပြန်မှန်းတော့မသိပန်နဲ့လမ်းပြောင်နေတဲ့လူတစ်ယောက်ပါကဲအဲ့ဒါဆိုလေဒီညတဲခုဖို့အမအိမ်ကိုပဲလိုက်ခဲ့တော့လေဆရာရဲ့ကျမကိုကူညီဆောက်ရှောက်ပေးမယ်ဂေဒင်ရှိရုတ်တရက်ပေါ်လာလို့ဝါသာသွားတယ်ဆရာကျမရဲ့ဒုက္ခကိုဂေဒင်ဆောက်ရှောက်ဖို့မိုးနံမင်းကြီးကကူညီပေးလိုက်တာလားမသိဘူးနော်ကဲညီမရေကိုမတမာတောင်ဂိတ်ကိုထိုးလာတယ်အမဆက်တက်ကားလာနေပြီစီးကြရအောင်နော်ဟောဟုတ်ကဲ့ပါအမကျမတို့နှစ်ယောက်ဟာအမဆက်တက်ဘတ်ကားကြီးအပေါ်ကိုတက်လိုက်ကြပါတယ်ကျမကလည်းလက်တလောအခြေအနေအစဉ်ပြေစေနိုင်ဖို့သူ့ခေါ်ရအနောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်တယ်ကျမတို့နှစ်ယောက်ထုံးဖို့မန္တလေးပြေးဆွဲနေတဲ့အမဆက်တက်ဘတ်ကားကြီးကိုစီးလာခဲ့ကြတယ်ဆရာအမကြီးနေထိုင်တဲ့အိမ်ကအောင်ပင်လေနားကရွာလေးမှာဖြစ်တယ်ဆရာထုံးဖို့တမာတောင်စကန်းနဲ့တိတ်ပြီးတော့မွေးဘူးကျမဆိုတာရန်ကုန်မြို့မှာပဲတသက်လုံးနေလာတာလေမန္တလေးမြို့ဆိုတာတကားမှမကြောက်ဖူးဖူးဆရာအခုလိုထောင်ကျသွားမှာပဲအစိုးရစီနဲ့မန္တလေးဘက်ကိုရောက်ခဲ့တာလေကျမတို့ကမွေးကြတဲ့ကတောမှနေပြီးတော့မိဘနှစ်ပါးစလုံးစုံပွားသွားလို့အတော်ကရန်ကုန်ခေါ်လာလို့မြို့ပေါ်ကိုရောက်လာခဲ့ရတာအခုလိုမန္တလေးလိုဒေသမှာကိုတခေါင်းမှခြေမချဘူးတော့ဒီပတ်ဝန်းကျင်မှာကျင်လည်သွားလာဖို့ဆိုတာဘယ်လွယ်ပါမလဲဆရာရဲ့မသွားတတ်မလားတဲ့ဒုက္ခရောက်မဲ့အတူတူအခိုက်အတန့်လောက်ခိုနားလို့ရလဲမဆိုးဘူးလေဆရာဆရာကဘာဖြစ်လို့ရေကြဲကြဲလုံနေတာလဲကျမအကြောင်းကိုကြိုတင်ပြီးတော့သိနေလို့လားဟွန်းဟုတ်မှာပါလေဆရာတို့လိုထောင်ဝန်ထမ်းတွေကလူတကာနဲ့ဆက်ဆံပေါင်းသိနေကြတာဆိုတော့ချက်ဆိုနှစ်ကွက်ကမိတော့ပြီးသားဆိုတာအတွေ့အကြုံကရှိနေပြီးသားလေဆရာတို့တွေကလူတိုင်းနဲ့ပေါင်းသိဆက်ဆံနေရတာဆိုတော့အရေးပြရင်အကောင်ထင်ပြီးသားပဲကျမကတော့ထောင်ကလွတ်လာလွတ်လာချင်းဘယ်သွားလို့ဘယ်လာမှန်းမသိတဲ့လူဆိုတော့ကေတင်ရှင်ကိုပဲမျက်စိမှိတ်ပြီးတော့ယုံပြီးတော့လိုက်သွားတာပေါ့ဟောဆရာကိုတခုပြောအောင်မယ်သူ့ရဲ့အမှုကလည်းပုံမငါတက်လို့ပြောတော့ဥပဒေပုံမတွေနားမလဲတော့ငါလိုပဲထောင်ချလာတဲ့သူအချင်းချင်းမှတ်ထင်နေခဲ့တာပေါ့ဟုတ်ပါတယ်ဆရာကျမချိန်ဆိုချိန်ပြီးတော့ပြောရပါတယ်ဖျားစုမိုးချိုးပစ်ဆိုလဲချိန်ဖို့ဝင်မလေးပါဘူးဆရာဘဲနဲ့တော့ဒီလိုပြင်ထောင်ပြင်ခင်းအိမ်လေးတစ်လုံးကိုခြံထဲဝင်နေကြကြနာနာနေနိုင်ပါရက်သားနဲ့ဒီအလုံမျိုးလှုပ်ဆောင်နေတယ်ဆိုတာအံ့ဩမိပါရဲ့ဆရာရဲ့ကျမကလည်းဘူးမသိဘာမသိရောက်ခါစားညဘက်မှာပဲအိမ်ကိုဝင်လိုက်ထွက်လိုက်နဲ့လာတိုက်ကြတဲ့ဧည့်သည်တွေရှုပ်ရက်ကူမှခတ်နေတာပဲအိမ်ပေါ်မှာဆိုတာလေကျမတို့လောက်အသက်အရွယ်ကနှစ်ယောက်လောက်ပဲရှိတယ်ဆရာဂျန်နာတွေကငငယ်ချောချောလေးတွေအားလုံးက6ယောက်လောက်ရှိပါတယ်ဟောကျမကိုခေါ်လာတဲ့အမကြီးသားရှိတာပေါ့ဆရာရဲ့သူကအဲ့ဒီအင်ရှင်ကိုဒေးဗစ်ဆိုတာသူ့ရဲ့ယောက်ျားပဲသူကတိုင်အိမ်လုံးကိုစီမံခန့်ခွဲပေးတဲ့သူပဲကားတွေနဲ့လာတဲ့သူဆိုင်ကယ်တွေနဲ့လာတဲ့သူတွေဆိုတာကလည်းများမှများပဲဆရာအညီရှိရာရင်အောင်တယ်ဆိုတာဒါမျိုးပဲထင်ပါရဲ့ဆရာရဲ့အရှူရှူအိတ်ခန်းတွေတဲ့လက်တွေဆွဲဆွဲပြီးတော့ဝင်းဝင်သွားလိုက်ကြတာအပြင်မှာတရားအောင်မှမချန်ဘူးဆရာကိစ္စဝိစ္စတွေပြီးသွားတဲ့အခါမှာကိုဒီဘစ်စီမှာငွေရထောင်ချီရှင်းပေသွားကြတယ်လေသူတို့လေးတွေကလည်းဈေးတွေကမသေးကြဘူးဆရာရဲ့တချို့ဆိုရင်ဓာရီဝက်လောက်ပဲရှိလိမ့်မယ်အခန်းအပြင်ပြန်အောင်လို့ငွေရှင်းတဲ့အခါမှာအနည်းဆုံး9000ကနေ1000အထိရှိတယ်။ဒါကအိမ်ပေါ်မှာတင်ကိစ္စပြီးသွားလို့လေ။တညာလုံးများခေါ်သွားမယ်ဆို3000ကနေ9000အထိဈေးရှိတယ်ဆရာ။ကျမတဲ့စကမ်းမှာအထူးထူးထောင်ကျလာတဲ့အမကြီးကဆန်းဆန်းပေါ့လေ။သူကလည်းကြော်စောမှုနဲ့ပြစ်ချက်ရှိနေလို့ဆိုတာပဲ။ဒါတော့သူကကိုယ့်အိမ်မှာဖြစ်တာမဟုတ်ဘူးဆရာရဲ့။စိန်ပန်းရက်ထဲအော်ရာပါသွားရင်လည်းပြဿနာဖြစ်လို့ထောင်သုံးနဲ့ကျလာခဲ့တာပဲသူ့ကိုမန္တလေးနန်းတွင်းထောင်ကနေရဲဘက်အချင်းသူအဖြစ်ထုတ်လိုက်လို့ထုံးဖို့တမာတောင်စကန်းကိုရှောက်လာခဲ့တာတဲ့သူထောင်ထဲကိုရှောက်လာတဲ့အချိန်မှာအဲ့ဒီပြစ်ဒဏ်လုပ်ငန်းတွေကိုယောက်ျားဖြစ်သူကဆက်ပြီးတော့လုပ်နေခဲ့တာပေါ့လင်ကြီးငုတ်တုတ်ရှိလျက်သူ့ယောက်ျားကလည်းကြီးကြီးဖြူဖြူထည့်ပေးခဲ့တာပဲမူလနေရက်မှာနာမည်ထွက်လာလို့ဆက်ပြီးတော့လုပ်ဖို့မဖြစ်တော့မြို့ရဲ့အပြင်ဘက်အောင်ပင်လေမှာလာပြီးတော့ပုံရှိုးွယ်ရှိုးလာပြီးတော့လှုပ်ဆာနေတာဆရာ
ပါတယ်သူတို့လောကရဲ့အပြောအရာဝိကျင်းပြောင်းတာလို့ပြောနေကြတာပဲသူကတမာတောင်စကန်းပြောင်းသွားတော့အိမ်နဲ့လည်းမဝေးတော့ထောင်ဝင်စာကိုခဏခဏလာတွေ့နေတယ်ဒါကြောင့်မလို့လဲထောင်ကလွတ်လွတ်ချင်းသူ့မိသားစုတွေနေထိုင်တဲ့နေရာကိုသီးလို့တန်းပြီးတော့လာကြတာပေါ့သူတို့မှာသားသမီးအရင်တယောက်မှမရှိဘူးဆရာအိမ်မှာမွေးထားတဲ့သမီးတွေအကုန်လုံးကသူတို့ရဲ့သမီးတွေဟဲ့တဲ့ကျမရောက်ခါစားအချိန်တုန်းကလောက်ဆိုရင်မျက်စိရှုပ်နားရှုပ်နဲ့ရှက်လုံးလို့မျက်နှာဘဲထားမှတော့မသိပါဘူးဆရာရဲ့အိမ်ပေါ်မှာဆိုတာလေယောက်ျားဆိုလို့ဒေးပစ်တယောက်ပဲရှိတယ်ကျန်တာကမိမသားကြီးပဲကိုဒေးပစ်နဲ့မလို့ကင်းတဲ့သူတွေကြီးပဲဟွန်းသူ့မိမလားတိတ်ပြီးတော့တိတာပေါ့ဆရာဘာပြောတာမှလဲဒီလောကမှာဖာကောင်းဆိုအရင်ဆုံးပန်းဥဆက်ပြီးမှခိုင်းစာကြတာလေသူတို့တွေနေပုံထိုင်ပုံပြောဆိုပုံတွေကအောက်ပိုင်းကိစ္စတွေကိုတိတိခွားခွားကြီးပြောဆိုနေကြတာနားရှက်ဆရာကြီးပါဆရာရဲ့နောက်တော့ကျမလည်းမြင်းနေတွေ့နေရတော့ယင်ပါလာတယ်လေဆရာကောင်မလေးတွေကငငယ်ချောချောလေးတွေဆရာရဲ့ဒီကိစ္စဘက်မှာတော့ပင်းချို့ကုန်လုံးဘွဲရတဲ့အဆင့်တော်မှာရှောက်နေကြတယ်အသက်ကိုမေးကြည့်တော့16ဆက်ကွန်လို့သာပြောတာအမှန်ကတော့14 15လောက်ပဲရှိလေဦးမယ်ပထမတော့ကျမကြောက်နေတယ်ဆရာရှက်တာလည်းပါတာပေါ့ဒီတော့ကတည်းမှပျော်မွေ့ချင်းလာအောင်ပထမဦးဆုံးလက်ဦးဆရာကအမကြီးဆက်ဆက်မော်စီယုံပြီးတော့တင်းသွင်းခဲ့လို့ပဲတကယ်တော့သူကလည်းပြည့်တစားကောင်းဆောင်တစ်ယောက်ပဲလေဒီကိစ္စတွေနဲ့ပတ်သက်လို့ရိုးနေပြီဆရာကျင်လေကြက်စားနေတာအယိုးဆွဲနေပြီဒါကြောင့်လဲကျမနားဝင်လာအောင်မလုံးပေးပြီးတော့မြူဆွဲခဲ့တာပေါ့ဆရာကအမှတ်တရအနေနဲ့ရည်စရာတစ်ခုပြောအောင်မယ်ဆရာကျမတို့စကန်ထဲမှာထောင်ကျနေတဲ့အချိန်ကာလတုန်းမှလေညာဘက်အိတ်ဆောင်ပိတ်ပြီးလို့ဖျားရှစ်ကိုကြတဲ့အခါမှာရေစုံကနေအတန်နေအထန်ထားနဲ့ဖျားစာကိုတိုင်ပေးတဲ့လူကဘသူမှတ်တယ်လေဆရာရဲ့အမကြီးဆန်းဆန်းမော်ပဲပေါ့ဖြန်ပြီးတော့တွေးမိတိုင်းမှာအရန်ကမှရေချင်တာပဲဆရာအိတ်ဆောင်ဖျားကန့်ထိတ်ဦးကနေပဒီလေးလက်မှာအမြဲပတ်လို့တမန်ဆက်ချာတို့24ပစ္စည်းတို့ရွတ်ဆိုနေလိုက်တာဥပဒကအရှုံးပေးရမယ်ဆရာအဲပါတဲ့သူဖျားရှစ်ကိုပြီးသွားတိုင်းမှာအိတ်ဆောင်ထဲမှာအမြဲမြတ်တာပို့နေတာကသရဝါတွေကျမ်းမှချမ်းသာပါစေဘေးဒုက္ခအမျိုးမျိုးမှပြင်းဝေးကြပါစေတဲ့ကဲဆရာရှုံးပြီမဟုတ်လားလူခဲစိန်ခဲခတ်ရတာခတ်တယ်ဆိုတဲ့စကားသိမ့်မှန်တာပဲအခုပဲကြည့်လေဖိုးထွက်မှာတောင်ပို့မှန်သည်ဆိုသလိုပဲသူကြိုးဆွဲရကရမယ်ရုပ်သေးရုပ်ပေါ်ဖြစ်နေပြီလေကျမကတော့အိတ်ဆောင်ထဲမှာနေထိုင်တော့ဖျားတရားကိုးခွင်နေတဲ့သူတော်ကောင်းမကြီးထင်ပြီးတော့လေးစားကြည်ညိုလိုက်ရတာအခုလိုနဖူးတွေဒူးတွေတွေ့တော့မှပဲမင်းသားကောင်းစောင့်ထားမှန်သိရတယ်လေကျမဘာလုပ်ရမလဲရှေ့တို့တော့လဲတပိုးနောက်ဆုတ်တော့လဲထန်းထုတ်ဂျင်းနဲ့ချက်တဲ့ရှောင်းနေပြီလေဆရာညီမရဲ့ဒါတွေကထမင်းစားရည်တော့ကိစ္စတွေပါညီမလေးကလည်းအပြိုစင်နှုတ်ထွတ်ထုတ်ကလေးမဟုတ်ဘူးလေအိမ်အောင်ကြပြီးတော့အတွေ့အကြုံရှိတဲ့သူဆိုတော့တရင်ခွင်မကောင်းလို့တရင်ခွင်ပြောင်းတာပဲအဲ့ဒါဆန်းလို့လားကိုကလည်းယောက်ျားနဲ့ဆက်ဆံပူတာပဲဘာခတ်တာမှတ်လို့လဲအမကြီးရဲ့ကျမလေးသစင်းယောက်ျားတယောက်မျက်နှာကိုစစ်စစ်ကြည့်ရမှာရှက်လို့တော့ပါကဲအဲ့ဒါဆိုရင်ညီမကအချင်းဒီအပေးရင်ရန်ကုန်ကိုပဲပြန်ကျင်နေဆိုပါတော့ဘယ်မလဲပြင်စရာလမ်းစစ်ဘယ်မလဲရင်းနေစားဖို့ငွေချေဟုတ်တော့ဟုတ်ပါတယ်ကျမကအတွေ့အကြုံမရှိတော့ရှက်နေလို့ပါဝိုးဒါများဘာများခတ်လို့လဲအေးငါရဲ့ယောက်ျားကိုရီးပေးနဲ့တွေ့လိုက်အားလုံးအိုကေမှာစုပ်ပြေးသွားမယ်ရှင်ဟုတ်တယ်လေကိုရီးပေးကလည်းနင်းနဲ့လက်ပွန်းတနည်းနေထိုင်ဆက်ဆံနေတော့ဘာရှက်စရာရှိလို့လဲအဲ့ဒါပဲဆရာရဲ့ကိုလင်တစ်ယောက်လုံးကိုသူများတဲ့နေပူရရရရောပေးလူခဲ့တဲ့မိမဘတော့တော်မှာကြောက်စရာကောင်းတယ်လေဒီလောကမှာတော့ကိုသေးပဲကအနေနဲ့အချက်ချက်ကသင်တန်းလာတတ်သူတွေကိုသင်တန်းကြီးမရှိဘဲနဲ့လက်တွေနီးမှာပို့ချနေတာလေအဲ့ဒီလိုအမကြီးရဲ့စေတနာရေစီးကမ်းပြူကောင်းလုံးလို့လေညာဘက်ဆိုသူ့ယောက်ျားကိုသေးပဲကသူ့မိမနဲ့အတူမအိပ်ပဲကျမရဲ့ချင်းတော်တွေကိုရှောက်လာတော့တာပဲမုတ်စီကျော်ကဘမ
နှခမ်းနာနဲ့တဲပါမလားဆိုသလိုအလကားထမင်းကျွေးပြီးတော့သူ့မယားဖြစ်သွားကြတာပဲ။ဟောဆရာကိုပြောဖို့မေ့နေတယ်။ထိတ်ပြီးတော့ရှိစရာကောင်းတာပဲဆရာ။သူတို့ဆင်းတဲ့ခွင်တဲကိုသားကောင်လိုက်တဲ့မုတ်ဆိုးကြီးကတန်းပြီးတော့ဝင်လာတာများကားခနဲ့ပဲဆရာကြီး။ကျမတို့နေတဲ့အိမ်ကိုလေကားကြီးအကြီးကြီးစီးပြီးတော့ရှောက်လာတဲ့ထောင်ခဲကြီးတယောက်ကိုကျမအချောင်းအမောတဲ့ပြောဆိုနေလိုက်ကြတာ။အချောင်းတည်နေတဲ့ကျမတော့ရည်ချင်လိုက်တာဖတ်ဖတ်မောပဲ။ထောင်ခဲကြီးဒီပစ္စည်းလေးကလေအသေးချွတ်ကလေးဘသူမှတော့လက်ဖျားနဲ့မထိုးဟာသေးဘူးနော်ကိုယ့်ရဲ့ဖောက်တဲ့မှလို့ဦးဦးဖျားဖျားစားသုံးခွင့်ရပါအာမရေကပဲထောင်ကားလွတ်လာတဲ့အသေးချွတ်လုံးဒီပါကလေးပါအာပစ္စည်းရောင်းမဝယ်မှဖြစ်ပြီးတော့ထောင်ချပါတယ်ကျွန်တော်မိမရဲ့တော့ကတူမလေးပါအာဟင်းဝါကလည်းဒီလိုအွဲချောချောလှလှလေးမျိုးတိတ်တဘောကြတယ်ထောင်ထဲကထွက်လာတာဆိုတော့ပို့ပြီးတော့ကောင်းတာပေါ့ဟောဒီမှာသူထောင်ကလွတ်လာတဲ့ဝရန်းစာရွက်ကလေးအာဟုတ်တာပဲတိတ်ကောင်းတယ်တိတ်ကောင်းတယ်ထောင်ခဲကြီးကိုတပတ်ရိုက်ပြီးတော့ကျမကိုထောင်ခနဲ့လှုပ်ပေးလိုက်တယ်လှော်ရန်လက်မှတ်ကလေးကိုထုတ်ပြတယ်ထောင်ခဲကြီးကလည်း60ကျော်အရွယ်ကြီးဆိုတော့ဒီလိုလူလက်ပိုင်အရွယ်ကိုပဲသဘောကျတယ်တဲ့ကျမကိုဖတ်ထားပြီးတော့တဟားဟားနဲ့သဘောကျနေလိုက်တာဗစက်ထဲကရွှေသွားတယ်ဆိုတာလေလက်လက်ကိုထရရပဲကျမကိုတညလုံးအော်ရာခေါ်သွားမှဆိုပြီးတော့သူစီးလာတဲ့ကားကြီးပေါ်ကိုခေါ်ဆောင်သွားတယ်လေကျမကလည်းကားအပေါ်မှာလိုက်ပါစီးရင်နဲ့ညာဘက်ကြီးနီယူမင်းအောင်အောက်ကမျိုးပြအဆောက်အုံတွေကိုငေးမောကြည့်ရင်နဲ့လိုက်ပါသွားခဲ့တယ်လေအဲဒါပေမဲ့ကျမကထောင်ကျနေရကလွတ်လာတဲ့သူဆိုတော့မှတ်ပုံတင်ကပါမလာဘူးဒဲခိုကန်ကမန်နေဂျာကလည်းသူနဲ့ဖောက်တယ်ဖြစ်နေရန်တူပါတယ်ဘာမှမလိုဘူးတဲလို့ကြတယ်ဆိုတာနဲ့မှတ်ပုံတဲ့နံပါတ်ပဲရေးမှတ်ပြီးတော့ယူထားလိုက်တယ်။အဲ့ဒီနေရာမှာကျမရဲ့အကြံအစီတစ်ခုကိုဆရာတိအောင်တူတူတိတ်တိတ်ပြောပြအောင်မယ်။ကျမတို့နေရာတဲကိုခန်းထဲမှာတဲခုရင်ရေမိုးချို့ပြီးတော့ညက်နေစာစားဖို့အပြင်ကိုထွက်ခဲ့ကြတယ်လေ။အဲ့ဒီလိုစားတော့ဆိုင်မှာထမင်းစားတော့ပြီးအပြင်မှာကျမကညပတ်ဘိုက်အောင်တက်လို့ဈေးခဏဝင်ပြီးတော့ဝင်မယ်ဆိုတော့ကားရက်ပြီးတာနဲ့ကားပေါ်ကဆင်းပြီးတော့ဈေးဝယ်ခဲ့တယ်အမှန်တော့ကျမညညအိတ်မရတဲ့ယောဂဖြစ်နေတယ်လို့အိတ်ဆေးဝင်ပြီးတော့ဝယ်ခဲ့တာပါဒါပေမဲ့ထောင်ခဲကြီးချုံအောင်လို့ဂျက်လက်မတ်ဆေးကိုဝယ်ပြီးတော့အိတ်ဆေးကိုအသာဟွက်ထားလိုက်တယ်ကျမတို့တဲကိုကန်ကိုပြန်ရောက်ပြီးအနားယူခဲ့ကြတယ်ညဘက်ပိုင်းမှာဆေးတောက်ပြီးရင်တောက်ဖို့အတွက်တဲကိုကန်ကကောင်းလေးကိုကော်ပြီးနှစ်ခတ်ပါတဲ့ဝယ်ခိုင်းလိုက်တယ်ညဘက်စခန်းသွားပြီးတရေတမောမအိတ်ခင်ပါကျမကဆေးတောက်ဖို့ပြင်တယ်သူရေအိမ်သွားနေတော့မယ်သူထောင်းမဲ့ကော်ဖီကွက်ထဲကိုအိတ်ဆေးခတ်ထဲပေးလိုက်တယ်လေသူလဲကော်ဖီတောက်ပြီးသွားရောမကြပါဘူးအိတ်ပျော်သွားတယ်အိတ်နေလိုက်တာများဆရာရဲ့ကလတ်တီကလင်မောကိုအိတ်ပျော်နေတာရှင်သူအခုလို့အိတ်ပျော်သွားတော့မှာကြီးကတဲဟိုကန်ကလစ်ပြီးတော့ပြေးတာလားကျမလားဘယ်လာပြီးတော့လစ်လေအောင်လဲဆရာရဲ့အမျိုးမျိုးအကြံထုတ်နေတာပေါ့နောက်ဆုံးမနက်လင်းကန်ဒီမှာတဲခိုကန်ကခြာထိတ်လေးကိုညာဘက်ကဘိုက်အရန်စာနေလို့အစာရင်ယောဂါရှိတယ်ဆိုပြီးတော့တဲခိုကန်အရှိမမိုးလင်းရင်ဖွင့်ထားတဲ့တပတ်ရဆိုင်မှာတခုခုသွားစားခြင်းလို့ပါပြောပြီးထွက်လာခဲ့ရကတကြိုးတည်းလစ်ပြီးတော့ပြေးခဲ့တာပဲကျွန်တော်ကတော့သူမရဲ့စကားကိုကြားပြီးတော့တစ်ချက်ပြုံးလိုက်ပါတယ်အဲ့ဒါဆိုရင်ဘယ်ကလမ်းစီရလို့လစ်ပြီးတော့ပြေးသွားတာလဲလမ်းစိတ်မရှိဘဲဘယ်ပြန်လို့ဖြစ်ပါမလဲဆရာရဲ့ခင်ထွေးဆံပါဒင်းတို့လောက်မှမလဲရင်လေလုံးမစားဘူးလေကျမဘွားကမထိုးတော့ပါဘူးဆရာရှင်ကြီးဝမ်းလဲဝင်ခဲ့ပူပြီရှင်ငယ်ဝမ်းလဲဝင်ခဲ့ပူပြီဒီလောကမှာကကရုံးကောင်မှထိတ်ခွတ်နိုင်မှတန်ခါကြမှာလေဟဲ့ငွေလားထောင်ခဲကြီးရဲ့ပတ်စံအိတ်ဖောင်ဖောင်ကြီးတဲကငွေတွေအားလုံးဟာကို့ငွေတွေပဲပေါ့ငါမူသားလက်စွပ်တစ်ခွင်းတောင်မှချုပ်ပြီးတော့ယူခဲ့သေးတယ်အဲ့ဒီပတ်စံတွေကိုယူပြီးတော့ဟိုအိမ်ကိုပြန်ပြီးတော့သွားတာလားဘယ်လာပြီးတော့ပြန်လိုက်မလဲဆရာရဲ့ဂွေးပါသေးတယ်ဟုတ်တယ်လေဆရာရဲ့ကျမကိုအော်ဒါထည့်ပေးလိုက်ပြီးကတည်းကကျမရဲ့နောက်ချောင်းပြန်ဖလှည့်တော့ဘူးလို့စဉ်းစားပြီးသားပါအမှန်တော့တဲခိုကန်ကပြန်ပို့တဲ့အခါမှာထောင်ခဲကြီးကိုအချိုးအချောင်းပြောပြပြီးတော့လမ်းစိတ်တောင်းပဲစိတ်ကူးထားတာဒ
ဒီရောက်တော့မှစိတ်ကူးပြောင်းသွားပြီးတော့ပတ်စံအိတ်ထဲကအထက်လိုက်မြင်လိုက်တော့ရေကန်အသင်ကြာအသင်ဖြစ်သွားခဲ့တာပေါ့ကျမသာဟိုအိမ်ကိုပြန်သွားလို့ကတော့ဒီလောကထဲမှာပဲကျင်းလဲနေရအောင်မှာပဲပို့ပြီးတော့ဆိုတာကဆန်းဆန်းပေါ်ယောက်ျားကြီးကစားနေကြကြောင်ပါကြီးလေတော့ကြမောင်ကြံတတို့နဲ့အလကားမတင်ခြေတော်တင်ပြီးတော့သူ့မယင်ငယ်ခန်းနေအောင်ပဲနောက်တော့ရောဘယ်ကိုလစ်ပစ်သွားခဲ့တာလဲဟင်ကျမလည်းတဲဟိုကန်းကနေခတ်တော့တော့ထွက်လာပြီးတော့နနက်ဝေးလီဝေးလင်းအချိန်ပဲရှိပါသေးတယ်လမ်းမဘူဒာကြီးကိုဘလို့သွားရတယ်လဲဆိုပြီးတော့မေးမြန်းရင်းနဲ့ဇေယျချိုနာကြီးစင်ကြီးနာရှောက်သွားခဲ့တယ်လက်ထဲမှာလည်းထောင်ခဲကြီးအိတ်ထဲကနှာယူလာတဲ့ငွေတစ်သောင်းနီးပါးပါလာတယ်အဲ့ဒီငွေနဲ့ဆိုရင်ရန်ကုန်မြို့ကိုပြန်လို့ရတဲ့အပြင်လမ်းမသုံးဖို့ဆွဲဖို့တောင်မှအပူအရှံရှိနေပြီပဲအဲ့ဒီလိုအတွေ့နဲ့လမ်းလျှောက်ပြီးတော့လာနေတော့မှဘယ်စကားကြီးလို့လို့ကားပြကြီးတစ်စီးမောင်းလာနေတယ်ကားအနောက်ဘက်ကနေစပယ်ယာတယောက်ကတပိတ်ကျင်မိုးကုတ်လိုအောနေတံကိုကြားလိုက်ရတယ်။အဲ့ဒီတော့မှစိတ်ကူးကပြောင်းသွားတယ်။ဟုတ်တယ်ဆရာ။ကျမရန်ကုန်မြေကိုဘာဖြစ်လို့ပြန်ရမှာလဲ။နေရာဒေသတစ်ခုမှစီးပွားရှာပြီးတော့အဆင်ပြေမှပဲ။ရန်ကုန်ကိုပြန်တော့မယ်လို့စိတ်ကိုစုံဖြတ်လိုက်တယ်။ကျမလိုတကောင်ကျွက်ဖြစ်နေသူအတွက်ရန်ကုန်ကိုပြန်စရာအကြောင်းမရှိတော့ဘူးလေ။ဒီတော့ကျမရဲ့ခီးစဉ်ကိုပြောင်းပြီးတော့ခြေရာဖြောက်ပြီးတော့လစ်ဖို့ကြံရွယ်ခဲ့တာပါကျမအခုလိုကျူးလွန်လာခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရဲကိုတိုင်တန်းခဲ့ရင်လေဘီကိုကြွက်လျှောက်ပြဿနာဖြစ်နေမယ်ကံမကောင်းရင်ထပ်ပြီးတော့အဖမ်းခံခြင်းခံရနိုင်တယ်ဒါကြောင့်မလို့ကျမလေးဘာကုန်းမှတွေ့ဝေပြီးတော့စဉ်းစားမနေတော့ပဲကားကြီးကိုလက်ပြပြီးတော့ဓားလိုက်တယ်အဲ့ဒီကားအပြကြီးကဘိုးကုံမျိုးကိုပြေးဆွဲနေတဲ့မန်းနီလာကားကြီးပဲဆရာကျမလည်းလောလောဆယ်ခြေရာပြောက်ပြီးတော့လင့်နိုင်ဖို့ပဲတွေးနေခဲ့တာ။ဘိုးကုံမျိုးကိုလျှောက်ပြီးတော့ဘာတွေဆက်ပြီးတော့ဖြစ်ခဲ့သေးလဲ။အမှန်တကယ်ကျမဘာရယ်မဟုတ်ပါဘူးဆရာရယ်။လက်တလောအခြေအနေအချင်းအချက်တွေကရှောင်ခြင်းတင်းကျင်လို့သာကြုံရကားကိုစီးလိုက်မိတာ။မန်နီလာကားကြီးကတော့သူ့ခီးစဉ်အတိုင်းတပိတ်ချင်းမျိုးလေးကိုဖြတ်ကျော်ပေါင်းလာပြီးဖော်တော်ဆိုတဲ့ရွာကလေးမှာထမင်းစားနာတယ်။နောက်ကဆက်ပြီးတော့ထွက်လာတော့တောင်ပေါ်လမ်းကိုဆက်လက်ပြီးတော့မောင်းနေတယ်။ပြီးမှရွှေညောင်ပင်မှာတထောင်နာတယ်။အဲ့ဒီဒေသကထွက်တဲ့မြင့်ချင်ကပြင်းမနာပကိုးဘက်ကထွက်တဲ့မြင့်ချင်တဲ့အရန်ကောင်းတယ်ဆရာ။အဲ့ဒီကနေတောင်ပေါ်ကားလမ်းတစ်လျှောက်ဆက်လက်မောင်းလာနေတဲ့အခိုက်မှာညနေဆောင်းနောက်မှာချက်ပြင်းမြို့ကိုရောက်လာတယ်။နည်းနည်းမှောင်စားပြိုးလောက်တဲ့အချိန်မှာမင်းတရားရွာကိုဖြတ်ကျော်မောင်းလာပြီးတော့မိုးကုံမျိုးလေကဖောင်တော်ဦးစီတီကိုဖူးတွေ့ခဲ့ရတယ်။တကယ်တော့မိုးကုံမျိုးရဲ့ပုံတံကဒဲအိုးပုံစံကြီးလိုပဲသူများတွေပြောတာသိခဲ့ရတယ်။ဟုတ်မယ်ဆရာရဲ့လမ်းတွေကလည်းမွေးလေးမွေးကောက်တွေဖြစ်နေပြီးတော့တကုံးကျော်ပြီးတော့တထောင်တက်နေမောင်းနေကြတာဆရာ။ကျမလည်းကိုမြောင်ဖူးတဲ့အရက်တွေသာဖြစ်နေလို့ကြည်လေမြင်လေရှားရှားအထူးအဆန်းလိုဖြစ်နေတာပေါ့။ဘာပဲဖြစ်ဖြစ်ပေါ့ဆရာ။လက်တော်မှာတော့ကျမဘဝအတွက်လုံးကြုံစိတ်ချတဲ့နေရာလေးပဲလေကျမလည်းရုတ်တရက်ကားသာစီးလာခဲ့တာဘယ်နေရာဒေသမှာဆင်းလို့ဘယ်လိုတဲကိုရမယ်ဆိုတာစေးတော်မှမစင်စားရဲဘူးကံအားလျော်စွာပဲကျမခုံပေးကအတော်ကြီးကတတော်ကလေးကိုဖော်ရည်ပုံရတယ်ဆရာတဲကိုစရာမရှိရင်လေသူ့အိမ်မှာအခိုက်အတန့်လိုက်ပြီးတော့တဲဖို့ကျမကိုခေါ်နေတယ်ဆရာဟာလိုက်သွားသေးတယ်ပေါ့လုတ်ပြီဆရာကလည်းဘာဖြစ်လို့ကြီးတာလဲဆရာရဲ့ဒီတစ်ခါတော့လူကောင်းပါဆရာရဲ့အတော်ကြီးကရှမ်းအမျိုးသမီးကြီးပါအယောင်းအဝယ်ကိစ္စနဲ့မန္တလေးကိုဆင်းပြီးတော့ပြန်လာခဲ့တဲ့သူပါဆရာရဲ့ကျမကလည်းတစ်ခါသေးဘူးပြင်ဖို့ကိုနားလည်နေပါပြီအဲ့ဒီလောက်လည်းမအားတော့ပါဘူးအခုလှုပ်လာတာပဲကြည့်လေသူများစိမ့်နဲ့ကိုတစ်ခါမှမရောက်ဘူးတဲ့ဒေသတော်မှာရောက်လာခဲ့ပြီပဲနောက်ဆုံးမှာဘိန်းတော်ရက်ွက်မှာကားရက်တော့အတော်ကြီးကဆင်းကြမယ်ဆိုတာနဲ့ကျမလည်းလိုက်ပြီးတော့ဆင်းသွားခဲ့တယ်။လောလောဆယ်တော့အတော်ကြီးနဲ့အတူတူအိမ်မှာခိတာတဲခုပြီးတော့ဘာလို့ရင်ကောင်းမလဲလို့တိုင်ပင်နေခဲ့တယ်။အခုကျမမိုးကုံမြို့ကိုရောက်လာတာ၆ရက်တောင်မှရှိနေပြီစရာ။ဘာလာတဲ့ငွေအရင်အနည်းလေးနဲ့မိုးကုတ်ထားပွဲမှာအယောင်းအဝယ်လှုပ်ရှားနေခဲ့တယ်။ထားပွဲဆိုတာမိုးကုတ်ဒေသကထွက်တဲ့နီလာဗရံများကြောက်ပွင့်လေးတွေကိုရောင်းဝယ်ကြတဲ့နေရာပါ။အဲ့ဒီထားပွဲမှာတိန်းချောင်း၊သ
当家屋里个垃圾他妈交公的局里个，小家回家那些啊，这马路路垃圾他妈里个，当家下交路口的，他们啥下用交老辈，小家回家老家那不，本家人交送人，但不急马的交不马路，交公的局里个，哎妈辈一张阿位老家那面巴的，这马路路一见安尼奈的路里个罗，他不马辈交些个啥尼亚的，不过独立的哈。香港毛利率高，相比着，日本利率低落，他外国拉下来些啊。叫一张外撇的卡嘛，都罗上来的卡毛克利率，不来两比着。尽管你阿妈拉干部阿里看路，跳油来的叫外国，偏看小家的些啊。你阿妈不糊涂的阿尼呢，是阿个表阿们些啊。艾里罗他从里阿个叫管理的朋友干起比着，随便比的你阿妈，那乌那盘没那样好。妈妈刚刚随便比不着路的些啊，这啥的呀？个兄弟你家的都得铺着，这啥是不着路的些啊？哥叫个跟阿廖说，当叫老丹的个人，当这个你个送片比下来，他们谁能比着外间的大王呢？老板他比着外人咯，但你你呢都看晓得的些啊？阿古路叫也丹不过，当叫当叫丹们第八年呢，他们谁能比着外有路的大王呢？下朝老辈等待路随便背个人哦，脑袋里也嘛多想人嘞。下朝老辈等多少嘞？哎，那个叫屋里的路可家的事啊，叫自家阿妈阿爹没下老不婆。他比咩姑娘更抬路，当叫等叫撇多人，不拉半仙姑谁能会给他唱？哎，你路个不路嘛，艰难来嘛好不些啊？他家么路莫够多莫够大瑞哈，这啥的呀个屋里嘛半仙比着。阿想阿位留下给家的，一代一代嘛收来嘞。他爷先帮忙，他爷办这个无为是阿托他比着，阿别人被办事没意见，各路不做给家的。那结果把大家干想家都的明白的些啊。阿龙路路个婆婆去实现家比着，他婆婆拿来票价把的。艾里路阿想阿位留里家的家嘛，这嘛别的那撇开了，俺阿婆讲嘛的些啊。这妈也干啥啦？里头，咱俩路了没地方不下耶？这里头叫他妈里头要死个，叫他不愿下来的些啊？叫对那米的看的，叫苦度家的叫他妈里头要死个吧？不然明儿莫不死啊？你俩叫眼里的不愿不死啊？哎，你那个，这妈罗叫阿江阿伟他妈里哈，叫苦度不多的，路里偏了呀难干的，这那公少年皮着为了给他吧？艾里路坦比着少年家的亲妈，那秋家嘞那长多阿克里瑞呢，其中里瑞香港毛铁骨特别多，虽然土土家土，乌头土土家土呢，坦比着少家的些啊，阿曼罗的车狗那车别速度路，阿老嘞老人，叫阿江阿伟嘞老人呢，坦少年家那个明白的，这妈家嘞小看他速度，香马里瑞汽车里的，阿亲阿拉哈达嘛撇步手臂。都罗西个带头头建立给他吧，阿东个抱怨查罗，年年年年坑坑咪咪，心里查的是啊，怎么罗叫他妈瑞个，阿陪你心里没带咪嘛，小查那部着，叫阿爹三瑞个阿爸妈看不着，还有受伤他家怕的，哎他妈心里个晓得看嘛，他爸妈看见别大路嘞，搞嘛的些耶，那天个叫好阿的，在这路对人嘞回查罗。小下巴的，叫阿爹陪阿爸阿出达，苗瑞那个下达路漂洋咯，不比着先比达保险啊。哎，你亲妈呗，叫瑞那个叫住他妈瑞，别那那个家达追来呀咯，阿哪个比亲个比，叫巴拉路阿毛的个没个呀达保。阿秋家的咪咪都想你家，好歹亲妈呗，叫个想家的，怎么个免得真骗你咯？想买都没媳妇骗你的事啊。阿里阿卡嘛，现在有三面的包呢，看看我刚个里的阿哥，怎么两比着起来的？卢邦山阿罗看一吧，都也不空阿宝嘛，包出来的了他那比着，不空嘛罗来一个里的龙骨来他的，怎么都个塞比着进你们，都个都不好包多很都把的些啊？妈，家为么啦妈？没嘛包路的，包也偷表的。阿妈在呢，我也怕没。都个不是天嘛，够难的。
ချောင်းအချိုင်းပွင့်လေးတစ်ပွင့်ကိုထုတ်ပြီးတော့သူ့အင်ကြီးနဲ့ဆင်ကျဲအောင်တုပ်ပြနေပါတယ်။ပြီးတော့မှကျမစီကိုလှမ်းပြီးတော့ပေးလိုက်တယ်။ကျမကလည်းကြောက်ရည်ဟွားနေပြီးတော့ကြောက်အထာကိုကျွမ်းကျင်ပြီးသားဖြစ်ပါတယ်။မင်းဘလောက်နဲ့ရှောင်းပါလဲ။တပေါင်းရရင်တော့ရှောင်းမယ်ဗျာ။ကျမရဲ့လက်ထဲမှာခိုင်ထားတဲ့နီလာကြောက်ရိုင်းအပွင့်ကလေးကိုသေသေးချာချာလေးလာပြီးတော့နေရောင်းမှကြည့်လိုက်ပါလေ။ကြောက်ရိုင်းလေးကအရင်လဲ့နေပြီးတော့ကြောက်ကောင်းတဲ့ပွင့်ဖြစ်နေမှကျမခံမှန်းမိနေတယ်။ကိုကိုကိုဟန်ကိုဖို့လုပ်ပြီးတော့အင်းတင်းတင်းမျက်နှာထားကလေးနဲ့ပါ။မင်းရဲ့ဈေးကမများဘူးလားကွယ်။အမားတို့ကလည်းထားပွဲမှတဆင့်ပြန်ပြီးတော့ရောင်းရမှာလေ။အမားတို့မှအမျက်ကဘယ်ကြံတော့မလဲ။အမားကတော့9000လောက်ပဲဈေးကိုဖြတ်ချင်တယ်။ဟော9000ကတော့နေလုံးပါတယ်ဗျာ။ကျွန်တော်တို့မှအဖမ်းအဆီးတွေချားကနေသက်ဆုံဆံပြခိုးပြီးတော့တူးလာတာ။အေးပါကွယ်။အဲ့ဒါဆိုရင်လည်းအချားလူကိုပဲပြပြီးတော့ရောင်းကြည့်ပေါ့။ကျမကအဲ့လိုပြောလိုက်တော့သူတွေ့ဝေးသွားပါတယ်။ဟုတ်တယ်လေဆရာ။9000ဆိုတဲ့တန်ကြီးကနဲမှမနေတာပဲ။ကျမကလည်းသူများမပေးတဲ့တန်ကြီးကိုရောင်းချင်လာအောင်ရဲစွန်ပြီးတော့ပေးလိုက်တာပါ။နောက်ဆုံးမှတော့9000နဲ့ပဲ။အချောင်းအဝယ်တဲ့သွားကြတယ်အမှန်တော့ကျမနဲ့ကန်ဆက်လို့ရခဲ့တာပါသူကလည်းကျမပေးခဲ့တဲ့ဈေးနှုန်းကိုခြေနှက်လို့ရောင်းသွားခဲ့တာပဲလေနောက်ပိုင်းမှာအဖိတ်နေဈေးနေထားပွဲကိုကျမဝဲလာခဲ့တဲ့နီလာကြောက်လေးကိုခင်းချင်းပြသပြီးတော့ရောင်းတဲ့အချိန်မှာဘောပဏံရွာတဲ့ကကြောက်ကုန်တဲ့တူကငွေ1000ပေးပြီးတော့ဝယ်သွားတယ်ဆရာဖြစ်ရှင်တော့လဲဆရာရဲ့အဲ့ဒီကြောက်ရောင်းလေးကိုပြန်သွေးပြီးတော့မီးစမ်းကြည့်တယ်တဲ့အဲ့လိုမီးစံနှုတ်ပြီးတော့မီးစံကြည့်တဲ့အခါမှာကြောက်တုမှန်ခဲ့လျင်ခိတခဏအတွင်းအယောင်ပြောင်းလဲသွားတယ်တဲ့ဒါပေမဲ့တကယ်မီးစံကြည့်လိုက်တော့မှရှုံးလဲလဲအယောင်ဟာတပြောင်ပြောင်နဲ့မီးနဲ့အတန်ချအောင်မပြောင်းမလဲရှိနေတယ်နောက်ပိုင်းမှာတိကျချလာတော့နီးတာပရများစစ်ကြည့်စီဖြစ်နေတယ်ဆရာအဲ့ဒီတဲ့င်းဟာကြောက်ဈေးခွက်တဲ့တယောက်စကားတယောက်နာနဲ့ချားလာခဲ့ရတယ်အမှန်တကယ်တော့ပရများအစစ်ဟုသည်ထိုက်သူထံသို့သာဆိုက်ဆိုင်မြတ်မြတ်ရောက်ရှိသွားခဲ့ခြင်းသာဖြစ်ပါတယ်။အဲ့ဒီလိုထပွဲကနေဝယ်သွားပြီးတော့2000နဲ့ဈေးဖြတ်ခဲ့တဲ့နီလာကြောက်ရိုင်းလေးတပွင့်ဟာတကယ်ကြောက်ကိုနားလေတက်ချွန်းတဲ့ကြောက်သမားဆစ်ဆစ်လက်ထဲကိုရောက်သွားတဲ့အချိန်မှာသိန်းချောက်ဖြစ်သွားခဲ့ပြီးတော့အချိုးကျေးဇူးကိုခံစားသွားခဲ့ရတယ်။ဆရာရဲ့ကျမကတော့ကြောက်အချောင်းလဲဟုတ်တိပတ်တိနားလေတက်ချွန်းတာမဟုတ်တော့သူများပြောတဲ့ကြောက်စေးကြည့်ဖြတ်တဲ့ဘဟုသူဒ္ဒနဲ့ပဲစွတ်ပြီးတော့ဝဲလိုက်တာပဲရှိတာပါဗရများဆက်ဆင့်မှန်ရင်ထိုက်သူစီတာလျှောက်သွားတယ်ကျမလိုငိုးကုန်မြေကိုစန်းတဝါဝါခြေချလာတဲ့သူကကြောက်အတုအစင်မှန်းတော်မှခါခနာနာမတိပဲရှမ်းတန်ပြီးတော့ဈေးဖြတ်ပြီးတော့ဝဲလိုက်တာပါဆရာအဲ့ဒီအချိန်မှာပဲကျမဝဲလိုက်တဲ့ကြောက်တွင်းတူသမားလေးကသူ့ကိုဈေးနှိမ်ဖြတ်ဝဲလိုက်တဲ့ကြောက်ဟာသိန်းကြောက်ဝင်ကြောက်ကြီးဖြစ်သွားတော့မချေမနှက်ဖြစ်သွားတယ်ဆရာဒါကလည်းနှစ်ဦးနှစ်ဖက်ခြေနှက်လို့ရောင်းကြဝဲကြတာပဲဆရာအခုကြမှာကန်ထိုက်တဲ့လူထက်တဲ့ရှောက်သွားတာလေသူရောကျမရောကန်မထိုက်လို့မရကြတာလေဆရာရဲ့နောက်ဆုံးမှကျမကိုရဲစခန်းသွားပြီးတော့တဖက်လက်နဲ့သူ့စီကကြောက်ကိုရောင်းပေးမယ်ဆိုပြီးလိန်လယ်မှုနဲ့အမှုဖွင့်ခဲ့တယ်အဲ့ဒါနဲ့ကျမမှာနေရင်ထိုင်ရင်ပုံမှ420ဖိုးတန်ဒီအမှုနဲ့အချုပ်ထဲကိုပို့လိုက်တာပဲတကယ်တော့ဒီလိုကိစ္စမျိုးကဘိုးကုတ်ကြောက်လောကမှာဖြစ်လေဖြစ်တာရှိတဲ့အမှုမျိုးပါတွင်းသမားဆိုတာအပင်ပန်းခံကြောက်တူးပေမဲ့ထိုက်မှာပဲဆန်ရတာပါဆရာအခုကြောက်ကကြောက်ကုန်တယ်ပဲကောင်းစားသွားတာမဟုတ်လားဆရာရဲ့ခင်ထွေးဆန်ရန်ကုန်ကမပြန်တော့ဘူးလားပြန်မှာပေါ့ဆရာရဲ့ကို့ဇာတိမြေပဲပျော်ကျင်ကြတာလူရဲ့သဘာဝပါအခုချိန်မှာတော့အထီးကျန်ဆန်းနေတော့ကျမဘဝအတွက်အထီးကလိုအပ်နေတာငွေပါပဲဆရာငွေရှာလို့ရနိုင်မဲ့ဒီလန်ကိုရိုးရိုးသားသားတမအာစည်းဝနီးနေပဲရှာဖွေချင်ပါတယ်ဆရာရဲ့ခန္ဓာကိုအသွေးအသားကိုရှောင်းစားပြီးတော့မတမာတဲ့နီးနေတော့ငွေမရှာချင်ပါဘူးဆရာဒါကြောင့်မလို့ရှိစုမဲ့စုအရင်အနည်းလေးနဲ့တနေ့တစ်ချိန်မှငွေရှာနေခဲ့ရင်ဆုံးခံရင်ငှက်တင်ခဲ့ရတဲ့အဖြစ်နဲ့ကြုံခဲ့ရတာပါဆရာစကားအဆုံးမှာတော့ကျွန်တော်ဒီခင်ထွေးဆန်ကိုစူးဆိုင်ပြီးတော့ကြီးတိုင်းပြပါတယ်အချုပ်သူဘွားဖြင့်အမှုတစ်ခုကိုရင်ဆိုင်ဖြည့်ရှင်းနေရတဲ့အချိန်မှာသူမဘွားရဲ့ရှေ့ဆက်လျှောက်လန်းရမယ့်
ဘဝခီလမ်းအပေါ်လမ်းတိပါလျက်နဲ့အပြန်ခတ်တဲ့သူဒါမှမဟုတ်လမ်းအပေါ်မှာလမ်းပြောက်သူဘဝအခြေအနေမျိုးမှာဆက်ရောက်လို့နေရှာလေတယ်တကယ်တမ်းတော့ခင်ထွေးဆန်သည်လူကသာအာမန်အပြည့်ရှိနေဟန်သူတော်လဲသူမရဲ့ဘဝလေးမှာတော့စိတ်ကူးရင်ဆက်ပြပူပေါင်းလေးလိုဘိုးဘော်ကိုဟန်ပြတက်ပြပြီးမြေပြင်ကိုသာပြန်ပြီးတော့ဆင်ရတဲ့ဓမ္မတာလိုဖြစ်နေပါတယ်အမှန်တကယ်တော့အထီးကျန်ဆန်သောဘဝမှာဆက်ကူလေးလိုလည်နေရလွင်မျောနေရှာသူလိုဖြစ်နေပါတော့တယ်ခင်ထွေးဆန်တို့လိုမိမသားတွေရဲ့ဘဝသည်အားကိုးရှာခြင်းလိုလင်းယောက်ျားယူခဲ့တော်လဲလင်းကောင်ရှုံးလို့တတ်တက်လုံးမှောက်ရမယ့်ကိမျိုးဆိုင်နေပါတော့တယ်ခင်ထွေးတန်တဲ့ကျွန်တော်ဒီမကြာခဏဆုံစည်းလို့နေခဲ့ဒီမှာထိုးတော်လဲထိုးချပါတယ်အချင်းတော်တစ်ခုမှခရီးသွားဟန်လွဲတော်၎င်းထောင်ချလာနေတဲ့အချိန်တော်၎င်းအမှတ်မထင်ရေဆက်ဆုံခဲ့ချပါတယ်ဒီလိုတွေ့ဆုံနေခြင်းမှလည်းအချောင်းတော်ရှိပါမယ်ခင်ထွေးဆန်ကတရားခံဥပဒေတားမြစ်ချက်တစ်ခုခုကိုဖောက်ဖျက်ကျူးလွန်လာလေရှိသူဖြစ်တာကြောင့်ရုံးပြင်ကနာလျှောက်လာကနောက်ဆုံးမှပြစ်မှုထင်ရှားသဖြင့်ပြစ်ဒဏ်ချမှတ်လိုက်တဲ့အခါမှာတော့ထောင်ကိုရောက်ရှိလာခြင်းဖြစ်လေတယ်ဆိုတော့ကကျွန်တော်နဲ့ခင်သေးဆန်အခုလိုမကြာခဏစုံစည်းလို့နေရခြင်းမှာစမ်းတော့လေမစမ်းတော့ပါခင်သေးဆန်မှာအမှောင်လမ်းပေါ်ကိုရှောက်တန်းနေတော်သူဖြစ်ပါတယ်ဖျားရှင်ဟောကြားတော်မူခဲ့တဲ့အတိုင်းပါပဲအမောင်ကလာပြီးတော့အမောင်မအမောင်ပြန်တဲ့ပုံကူမျိုးပါဒါနသီလဘာဝနာဆိုတဲ့ကုသိုလ်စရိုက်တွေမထွန်းကားသေးတဲ့အပေလေးပါးမှလာတဲ့ပုံကူသည်ထိုးထိုးဘဝတွေမှာအကျွင်းအကျံကုသိုလ်ကံဖြင့်လူဘဝကိုရောက်လာချလေတယ်ထိုးပုံကူများမှာကုသိုလ်ကံနေပါသဖြင့်ဆင်းရဲမွဲတည်ပြီးတော့တောင်းစာခိုးစာရတဲ့ဘဝဆုံးမှာကြားရောက်နေရလေတဲ့ထိုပုံကူမျိုးသည်အဖယ်လေးပါဟူသောအမှောင်ဘဝမှလာပြီးတော့လူဘဝမှအသုံးမချတဲ့အမှောင်ဘဝမှကျင်းလဲရလေတဲ့ထိုပုံကူမျိုးရဲ့သွားရလမ်းဒီမှာတော့အဖယ်သို့ဖြစ်မည်နေလူဘဝမှဒုစရိုက်မှုတွေနဲ့အပြူများပြီးတဲ့အခါမှာအဖယ်လေးပါဆိုတဲ့အမှောင်ကိုပြန်ပြီးတော့သွားရမယ့်ပုံကူတွေဖြစ်ကြပါတယ်ဒါကြောင့်မလို့ခင်ထွေးဆန်ရဲ့ဘဝသည်အမောင်လမ်းပေါ်မှာပဲစံတဝါဝါလျှောက်လန်းနေရင်လမ်းပြောင်းနေတဲ့ဘဝကိုဆက်ရောက်လို့နေရှာပါတယ်မိမိဘဝကိုရိုးရိုးကျင့်မြင့်မြင့်ကြံတဲ့စိတ်ဓာတ်မျိုးမမွေးမြူပဲနဲ့ဘဝလမ်းကြုံတလို့ကြေကြုံလိုက်ပြီးတော့စီရင်တဲ့လွင်မျောနေတဲ့ဗေဒာပန်းတဲ့ဘဝမျိုးဖြစ်နေလေတယ်ခင်ထွေးဆန်သည်ရုပ်ရည်ယူပကချော်မောတဲ့အဆင်းရှိပြီးတော့ကိုယ်လုံးကိုယ်ပေါက်ခန္ဓာကိုယ်အချိုးအစားမှပြည့်ပြည့်ချော်မောသူဖြစ်လေတယ်ခင်ထွေးဆန်ရဲ့အပြင်ဗဟိတအသွင်တတံမှာအစင်းလာစည်ရင်ဝင်ဖြစ်ခဲ့တော်လဲအတွင်းအစ္စဒအသွင်တတံမှာအကြီးတန်လှပေးတယ်ငကိုပီစမကောင်းလဲလို့လဲဖြစ်ကောင်းဖြစ်ပါလိမ့်မယ်ဘီသားအခြေခံညံပြင်းခဲ့သူဖြစ်ခြင်းကြောင့်လူတော်ကအလယ်မှာရက်တီနေရတဲ့အခိုက်မှာမကောင်းမှုဒုစရိုက်တွေကိုပြုကျင့်ဖို့သာစိတ်စီတသိမ့်မှာလွှမ်းမိုးလို့နေလေတယ်ခင်ထွေးဆန်ရဲ့ဘဝသည်ရေသားကိုအချောင်လိုက်တတ်တဲ့သဘောရှိသူဖြစ်ကြောင်းကျွန်တော်သဘောပေါက်လာခဲ့လေတယ်ကျွန်တော်အပေါ်မှာခင်မင်မှုတန်ရုံးစဉ်ကိုအခါအကွယ်ပြုတ်ပြီးတော့လက်တလုံးချလိမ့်တဲ့လှုပ်ဆောင်သွားမှယုံကြည်လက်ခံပါပါတော့တယ်အခုဖြစ်ပွားခဲ့တဲ့ဖြစ်စဉ်တစ်ခုမှာကျွန်တော်အထွတ်တာတကားတစ်ခုဖြစ်ပေတယ်တကယ်တော့ခင်ဆွေးသံသည်ညိုအားပြင်းသူတယောက်ဖြစ်လို့လားကျွန်တော်ကပဲအားတုံအာနာရှိသူဖြစ်ချင်းကြောင့်လားဆိုသည်ကိုမဝေခွဲတတ်တော့ပါကျွန်တော်သည်၈ရက်၂လ80ခုနှစ်မှာမိုးကောက်ထောင်ကိုရဲတပ်ဖွဲ့အချုပ်ကကန်အဖြစ်ပြုတ်ပြင်ပြောင်းလဲခဲ့တာကြောင့်အချင်းတော်တစ်ခုလုံးအလုတ်လွှဲပြောင်းပွေးအပ်ခဲ့ပြီးပြောင်းရွှေ့သွားခဲ့ရပါတယ်1980တခုနှစ်မှာကျွန်တော်မြိတ်အချင်းတော်ကိုပြောင်းရွှေ့ရောက်ရှိလာခဲ့လေတယ်တာဝန်ခံအရာရှိမှာတော့ထောင်ပိုင်ကြီးဦးတင်မြင့်ကိုဖြစ်ပါတယ်ကျွန်တော်ဒီမြိတ်အချင်းတော်မှာမိသားစုနဲ့အတူပြောင်းရွှေ့ပြီးတော့နေထိုင်နေတယ်မြေအချင်းတော်မှာထောင်ချရုံတာဝန်ခံထောင်မှုအဖြစ်တာဝန်ထမ်းဆောင်လျက်ရှိလေတယ်။အဲ့ဒီအချိန်တုန်းကကျွန်တော်ဦးဆောင်ပြီးတော့ကိုကဲတာဝန်ယူပြီးဟာခါတင်မောဖြင့်မြေအချင်းတော်မှာထိုင်ငါကိုအချင်းသား100ယောက်ကိုထိမ့်သိမ်းဆောက်ရှောက်ပြီးတော့တာဝန်ယူပို့ဆောင်ပေးခဲ့ပါတယ်။ရန်ကုန်မြို့မှာရှိတဲ့အင်းစိန်ထောင်ကိုပြောင်းရွှေ့ပြီးတော့ပို့ဆောင်ခြင်းဖြစ်လေတယ်။ရင်းကဲ့သို့ပြောင်းရွှေ့ပို့ဆောင်ရမှာလမ်းခရီးတစ်လျှောက်မှာထိုင်းဘာသာစကားကျွမ်းကျင်သူမရှိသဖြင့်
ลักเอาอักขะอักเขโก้กูนี่เพี้ยเช่นไปละตัวมาโร่เข็นทวีสามเป็ปเพี้ยบาร์เลยตัวมาดีไม่มาบาร์ละเดเต็มบ่อสิขี้เด็ดอูเพี้ยนี่บาร์เลยจนเอาดีไม่ใส่กันมาเต็มบ่อสิอับโก้อจินดาริโก้ในยาวเดือดสิลงจงยี่สามเจ็ดปีโร่เต็มสองลูนี่เลยเด็ดทุกเกิดตัวทันอจินดาริโก้ฮักฮ่าเต็มบ่อสิอับโก้มาเต็มปูปีโร่เลี้ยวันเดียมาเนียชาทับปี เสียดเพื่อมาลงจงยี่ตาเหวงกูกูยี่สาวเย่ไปเลยเด้ฮักฮ่าเต็มบ่อจีดีมีมีมาซาเด้ทักขวาลาปีโร่ขยี้เส้นได้เสียงกูมีสิอุจีปีคงมาลู่ลาบาร์เด้จะน้องก้าเลยเต็มบ่อปอมาพูดเลยท่าเด้แกเดินใส่มาไปกาซาลองลาดเพียงแล้วพายมาต้องลีเด้เฉยจะน้องทายาเนียกูเข็นทวีสันเสียวสีลู่ลาเกลีเด้เสียเสียบับปุ๊บปอมาลู่ละ เขาเด็กเขียนด้วยสันเสียอาจารย์ดารีกูจี้อะไรท้ายลุงมีเรื่องเนี่ยเอาเด้อท้ายงานบ้านสั่งลีกันเลยแต่ยามวันงานคู่ปีโดผ่านชาลูท้าวเจ้าอะไรอาจารย์ดารีเลยแค่นี้ละก็ตัวรู้สกาเลโกก้าน้ำมาเลยโกสกาโกเลตัวรู้ก็น้ำมาเลยโดเชี่ยฮันล่าฮันเนี่ยเป็นสกาพยอนี่อะไรเอ๊ะฮึทารีมีอะไรเอ๊ะบ้าขนาดมาลูเลยเขียนด้วยสันกูยี่เป็นมาโป เฮ้าล่ะเขียนทวีสันก็ท้ายสักครั้งก็ได้รู้ละเนเน่ป้าป้าพี่โอ้ได้สุดาบาร์เอสยัยจะมาฉันเอาอยู่ป้ามาอาจารย์เอาไว้ตัวบิดอโลกเฮดงาเนเน่ป้าป้าเต็นละเก็บบุบาร์เอ๊ะฮะถ้าสวยน้อถอดไปเฮ้เขียนทวีสันพวกกูกูยี่เป็นบ้าอุนอพี่โอ้เนี่ยเป็นเขียนทวีสันดีฉันเอาเยอะแค่แค่กูกูยี่บิดอพี่เชียงเป็นนิพาร์เอ๊ะเขียนทวีสันดี เต็มบ่อขี้เส้นจะเช่าลงมาท้ายลุงมีมีเนี่ยเช่นเช่นนี่นี่สั่งสักกาเปียวสูนี่บาร์เราเลยแล้วก็เราก็เต็มบ่อปอมาทำไมช่วยได้อะขามาโร่เขียนด้วยสังกาเป้อุสังพิวปีช่วยมวยลุนี่เลยเต็มบ่อขี้เส้นจะเช่าลงมาเขียนด้วยสันดีท้ายงาคู่อพยพกองสองเนี่ยดูสักการ์ดเปียวสูไลโลอดีมีเวชันไปไลเพียอพยพจ่าดีบาร์เราเลยอะกูโร่เขียนด้วยสันเต็มบ่อปอมา ขยี้เดียวเดียวเพียบ้าล่ะรู้เลยเส้นเพียช่องมวยตัวเช่นเพียเลยที่รู้เนี่ยเป็นเต็มบ่อจีดีเสียงกูมีสิ่งกูเช่าลู่ลากไปบ้าเลยฮักกันเต็มบ่อจีปันสูรันนั่นตีด่าใส่มาใส่กันตัวเลยเจ้าหน้าก็เช่นตัวเต็มบ่อกงบ่อปอดตับปีโตตัดสัญญาอากาศคงอพยพเดินอาจจะเอาเช่นเปียเพียวสูเก็บบ้าเลยใส่กันมาชาวปุยปิวลงไปอากาศคงอพยพมาขยี้เดียวเรื่อยจ้ามา นายจะด่าเรื่องบ้านนี้เด็ดเพียงอุตส่าห์เต็มบ่อปอมาเลยเส้นเงินพิวอะไรเลยอาจารย์ท้ายลุ่มอยู่เรื่อยกูนายเอาเด็ดเดียวจีเต็มบ่อปอมาเส้นละสิเก็บบ้าเลยท้ายลุ่มอยู่อาจารย์ทำยังดีแล้วเช้ามาไม่มีดูอาต้องอาสาวเนี่ยซาสิฮารุเทิดฮารุจู่ๆเอกลีดูกูสวยกาเส้นละนี่จีพิบบ้าเลยเอริกเอริอาจารย์ข้ามาไม่ยังคงดูขยี้เส้นเพียงมังคุกงูกูเตะชาลีเดมังคุกอพยพมีสิ่งใดจ้า สิ่งแก่ผมมาสั่งปีโร่ชาวพุยปิโลปีปีสิริโก้พันจีเต็งเจเนี่ยเรื่องเช่นเป็นพิลีเดท้ายอาจารย์ตาอาจารย์ดีอากูกงบ้าผมมาเดชเซกันตาดากูพิลีโร่ชาวพุยยงเดมาพิลตันตัวเจ็บบาดเลยแล้วก็รู้เลยเทมาพิสิริโก้ชาวพุยเจมาปิโลเป้ลูกเป้ไล่บาดเลยจนเอาเลยสิ่งแก่ผมมาลาชาวปีโร่สั่งจูนี่เดที่อีกามังตุเทนตัวยาวปีโร่ด้วยส่งเกลี่ยเด อาลองลูเบียส่งตัวเด็กเข้ามาที่อีกาดจีเลี้ยงลุงอาสิเกนเคยเต็มบุซีเซนโลนี่บาร์เราเด้เอริเฉยมาเขียนด้วยสันดีสูบเอพิโดท้ายสองนี่เด้ท้ายลุงมีด้วยเย่จู่ๆเอลี่เดมาลงจีจะเทสิโกซาลาเอพิเอตองบิโดไลบิโดเต็งนี่บาร์เด้อเมร่าละก้องเปียสีด้วยมาวันวันจะเซ่เดทเรลงจีมีอาเป้พิลี่เด้จียาดีมาท้ายลุงมีมีอากูท้ายป่าตาสกาเปียสูบิโด สิ่งท่ากันตัวบาร์เลยเขียนด้วยสันมาท้ายลุงมีมีกูเสลี่อสีเดงฮาจีเวชันลูเป็นนี่บาร์เลยแต่แกรอเขียนด้วยสันที่จะนอนเนี่ยเช่นนี้ในมือกูอ่ะขวัญกองชูบีโร่ต้องชาตัวเช่นเป้พี่บาร์เราเลยตัวมามังกูชาลาเลยวันวันจะใส่ลงจีด้วยกูชาวพุยเลม่าอ่ะพันอสีลูกผู้จะนอนกูพาตาตะกามาจวนเจียมผู้อ่ะข้าอ่ะแกกูเวียกูยี่เป็ดลงเนี่ยอ่ะขวัญเอเจกูต้องชาตัวแกเจียมเป้พี่บาร์เราเลยตัวมาเตะสาวนาเลย
我往这些龙脊庙的三江寨嘛边边的锻炼，这车库谁看，没得张牌撇里的。一开头开腿上也，来到龙家来咱大钱一包嘛，就让马罗，奥迪奥的看来下巴罗的。阿妈马罗开腿上的，明年高档庙把马得先，香港庙过，芒果公公的都得要撇里的。艾迪给嘎拉马，芒果老干家都阿龙的，哈哈。 年纪呢，电报阿爸哥上不着，松山芒果龙眼老干那家店撇巴着的。今朝老路问咱爸妈着，明明大王摊上里的，阿且嘛，别的那别多阿米哥收着不着，芒果没吃完呗，天天路你阿爸的。看对山路，路的街也灭空灰阿爸妈，时间小里都破嘎着，下大的阿款阿些个，白白奶奶，阿东吃大钱撇巴着的。 多巴多嘞，来龙那边，起点说的是卡那边，提着卡罗看推山谷，没一间堂的嘛，边来边到送对来家便利的。这里马罗过当庙嘛，一间那俺在看过，接着拍嘛，没一间堂屋来家不上里的，而且嘛，看推山的呀，他家一间都一片的，八大八大的，叔叔帮一间那里在俺屋内，一间都俺屋的嘛，看推山八大间便利的。 阿米，看推山，阿怕阿米，无山，把阿木撇掉嘞，没帮人表手木，汤不老加的嘞，臭了。你一进堂的家几点嘛？这一看这个写的牌嘛，随便拉开你的一切，但是一撇都交接速度嘛，忽然靠边着，细细的间撇里的，汤家忽然靠把。 而且阿拉娘阿丹白，满干部是么些？谁来看你见撇巴的？阿龙是谁？必须多的阿看嘛？唐家阿见大队哥，他家里碰壁着，唐家队哥一转端的巴的，阿苗的米队哥，他打设备单嘛？阿苗的米上过考场路端里的。唐家阿见到队队哥，闹着的嘛？路店马帮店进里的阿钱，唐家阿见大队哥马帮店边的那。 阿前头这个十来米多，马帮店里给摆的。阿前头的看推山这样嘛，高档庙嘛，马帮的没西北。你猜你看见着？也是干嘛？拉瓦嘎啊，石头这片磐石兄弟伢嘛，汤州那吃开间撇里的。今朝呢看推山的，汤先生伢心里的啦，马表他着吧。今朝大王家的汤着汤锅，看推山的小西路拉面被撇里的，通山阿丹白。 都买也撇身过，没几多，一刀表手把的。这嘛事呢？不过他妈送这个家呗，叫人家不呢，俺母亲上偏心的呀的。谁家都也一件乌鸡干的，现在不过来表多少的呢？好吧嘞，看对上。过路他那啊，赶紧一身烫阿龙骨撇对比着，那些些那拉烫过啊，些些姑娘嘛。 现在不也抽干一片，来表皮料不也加巴的？国内云南瑞哈，不够长的得晒的，三月三日的，不离八个必须的阿龙哥，买的来汤嘛，安南部第一家那些呢，云南阿龙，表血多加来的。好吧嘞，是啊，这马家的早来呢，木得一抽看下皮料，谁谁那种嘛，脑上嘛，早半先扛来过，我阿龙特别皮料，你来装嘛呗。 木鸡一条路，一抽个六来的。闹着木狗庙嘛那边着，过么转进来一路过六里面啥？香港我边那边刚买的树皮着，点了给把的些啊。香港我边边着小着嘞，那些啊太是啊么些，切的拢一点偏里的。闹着阿弟弟要一些一段嘞，新疆这里个阿太山嘛，阿杨氏也问边着六里的些啊。这马路上个跑得端里的，各当庙个供得的要呢。 看门心里多给家来哩，这马家来高档庙处了，家大家不比着，我家铺地路，来多少间墙标标着，都家来高档庙口上人，他怕那个新堂庙体，大路下来一张屋，起码标数你把的，然后呢，闹得靠香港庙时，芒果工地拉断比着一边嘛，都来得靠的来来人呢，怕多大把些啊，好把的些啊，高档庙里哈。 你今天要讲的庙里八百，跟那谁嘛，谁记心里的事啊？十里的电报里的，谁跟你的？
တပတ်လောက်ကြတော့သူခေါ်သွားတာနဲ့ပဲပဲကျိတ်လေးလေးကိုစီးပြီးတော့တပတ်ကန်းဖန်ပလာဆိုတဲ့ဝလက်တွေငားလာသွင်းတဲ့ငားတိုင်းလေးစီကိုရှောက်သွားတယ်ဖန်ပလာမှာကျမတို့စီကဝလက်လေးလိုက်တဲ့အလောက်သမားတွေလည်းအများကြီးရှိပါတယ်အဲဒီကတဆင်ရှင်အောင်မျိုးပဲဆက်ပြီးတော့သွားခဲ့ကြတယ်ဆရာကျမကိုရှင်အောင်မျိုးတွေကတုံးမိတ်ဆွေတွေနဲ့မိတ်ဆက်ပေးပါတယ်ကျမကလည်းရှင်အောင်မှာအလောက်တစ်ခုခုလောက်ပြ
bigger party, sir. To go down with Pianato, Jama Pianai Matoro Pene, Shanamuma, a little in it, we shiny party, sir. Edima, long and a cool, a same opinion, a cool pionebe, John the low look and sunny are there. Jamagale, a little in it, we shiny yada, and a loud jabari. The Panagama, a little in it, we shiny yada, a door at the Susan Milaresia. The dog go down bassy, Pianakede. Now by go down a Shanam Paku, Gongoni Baresia. Eddie Gamma de Se, go down Baka, Gombe Sibego. Shango Musigo, de Bido Shanaye. Sibu Bido Shade Surane. Well won Longi Rigo, Sidega de Saint Jupido. Shango Oti de Bu Lodade. Jamaka Shango Siguago, Titanido. Gong Dwimbobe, Macassian Bude. Go down Zidega at Terrego. A Gidema Tepido. Nine the Lau Shulade. Bisidan Bogo, Pianama, Bisalu Yaro, Jama, a Jesula Bido, Shaunapo, Lama, a pan a cigam yaro, Shapui laga, lo on lo, Chanja, Panya Paresia. Bound then dene, Ludine, Bombido, Miawi, Sade, a cane, Shidapo, Jamaru Garo, Go down Yogane, Sali, Sidapi, Mien Yogu, Shama, Shango, Piantrame, Demo, Bago, Sangi, Sharesia. Erajan Jama, Sidade, Demo, a cow. Siane twigged up. Eddie Donga Siagale. Time badazaga, Majorjino. Jamaga, Sakapian, Lopeye. Tamesa Jito, Tatarari, Pioni Yarapo. Jama adre, Guduk and Gongwaraga. Siane, Duni Tora Belli. Namosoye, Bimbo Jango, Atajaye. A Gaukonga, Sharpu Yiriga. By say debido Shalu. Jama atiri, Yasiri, a thinkan, Twajare. Nazo below Pipido. Lawaga and a pankayarade. Etagade. So can you ne, not in the loop, Pietuaraba. Jamama, Tonga, Lula, Bigrega. Maboni, Mapabuli, siae. A moose up you don't a chima. Jamane, Jamayo Jago. Simatenga, Mune, Sharpwe Yellow Do. Then say Tuarabasia. A moobima, Sakama, Babido, Togama. Sia did it, Dine. Jamaga, Tonga, Lupido, Machagema. Pietana, Pilu. Mogo Mugu, Shan Bido, Pilayaro, Parolo Bido, Yesakama, Mapone, Babido, Shuemale, eh? Edido, Mapone, Machido, Jagua, Taukansa, Linepe, Tuala, Niara Pasia, Shanam Bago, Shopido, Jamaka, Mapianbene, a low when Bido, Lonido, Jagua, Taukansale, Shudo Macharo Buli, Erane, Godanga, Ati Ema, Niene, Turuye, Mapone, Lama Webido, Jamaka, Gongu, Nikepiane. Now, so at the Ama Ganido, Jabba the Council and Lapido Sidele, Jamaga, Mabondin, Tobido, Mapiana Nane, Lawaga, and a Town Chagate, Godam Yuma, Town Machido, Town Jare Lurigo, Ne a Gentam, Pian Biade, Erane, Jamale, Godam Gani, Town Jalapido, Ne a Gentango, Shola, Kearabe, Jama Digani, Lula, Bidoyeno, Godam Bago, Mapiano Bausia, Siangongo Babian Bido. เอเอซีซีซีหยองปิ๊ดซ่านี่ดาเปอีบาเดเสียเยจม้าบัวกาลอกระดันไหลตะโบออกมากานซีมันยาอตันจินเลนเนียมาบ่เสียเยจนอดีเมยอจินทองมาทองจายงตาวงอยู่ทาตุผิดทะเพียงทองจาไกษามะโกซีเซนซองแยเนียบาเดเนเซนยงทุ่ยงเปียนไกษาฤโกซีเซนซองแยเนียตะโลเมยทองเดมาไอ้ซองอติจิตะซองโกอติถ่ำมันซ้าวลุเนียลีเด ရန်ကုန်မြို့ကိုမကြာခဏခရီးထွက်ရပါတယ်ရုံကျုံတဲ့ဆက်သွယ်ပြီးတော့အိတ်ဆောင်ဆောက်လုပ်ရန်လိုအပ်တဲ့တဲ့အမျိုးအစားတွေပြီးလက်မြေတန်ချောင်းစသည့်များကိုရန်ကုန်မှာရှိတဲ့ဗဟိုပစ္စည်းတုံလောင်ကြီးမှာထောက်ယူပြီးတော့အောင်စီရတင်ပေါ်ဟာခါမြေကြီးနားတင်ပေါ်ဖြင့်တင်ပေးရလိုက်တယ်လူကားတော့လေရင်ပြန်နေပဲပြန်ပြီးတော့လိုက်လာပါတယ်ဤကဲ့သို့အစားအိုးကိစ္စတွေကိုစီစဉ်ဆောင်ရွက်နေရသလို ก็ต้องอยู่มาอติพลิเมซีออนไซโบเยลุสกันอะตั่วแล ซีออน
Salipin Godang Musi, Dambo Bialide. Bijarema may a gentle ye. Dawn Mutawan Gule, pass on Shabadide. Egedu Dawn Mutawan Janide, a chima, Pajamado, and Yodami Esaunema, Mivabo Gesa, a sheepo, Bola Badide. Yabajima, Wiluna Gesa, Pipola Raja, Yorema Nitine, Tonsiawanji Dauda, Saint Dwego, Sanga Pien Pibido, Kosalide. May a gentle ma, Dawn Jade, Wona and Yodamima, Nayaute Shibade. Pitching on Wiluna, a jibo, pinnide, eh? Tata sepe, dama, Dawn Jani did it. Do mama, ain't no machine did it, a purely be pibade. Jerodi Nyabaji sangego, sipido. Yoremani de, siawanji, Dauda Saint Dego, Gopido, cola, kelide, Town siawanjima, Yoremani bido, Sigan Puinaraja, a jibo, gaysa, pipo, kelie. Bajo, a jonja, call you shabade. Me a genango, sanga gozi sila bido, shall she la talide. Edinama and Yodami a sounde, top when bido, when yaw babare. Dawn ja wanda, masabe dama, dura shiago, cordalide. Mueluna and Yodamima, be babo a tea and a piponi data, sia wanjima, a pienseo mapodo bene, go time me babo, sitem pade. Ke, siama. Jogu began, Nenela Wimbio, Guni Bino. Ensia, Tamamalo Yebu, Shasia, Gisia. E ghetto, Pioso Bido, Aesong, a Pimba, Pietralu, Babarode. Etama, Catabe, eh? Jodi out him, Willu Majabu, ya. Jeroma, Willu, ya, and Yodamigo, Bima, Wangon Bido, Guni Bimedu, Machido, a Catrini, Shalide. Mueluna, and Yodamima. Halia sude, Vashumali pilide. Got on Yesagama, Bolade, a gentu de yopa. Sia, Tamakuni bime. Ha! Otobe can't reason. Ye claim with a de mala. Claim with an epatabido, nale de janeno. Tabosia, eh? Tamaga ain't on shinty outsudo. Digesago, a cat chemashi, Guni bina mar, eh? Eh, Tasso. Saya claim me papi nidoma. Sia mare a dino, hobila. Hoke masia. Tido nebe, Mueluna, and Yodamigo. Biwa pide, Gesama. Can't reason the Siawan Gine ado. Pima, Wanyon Bido. Guni losong, Binibade. Majamima, Mengale da Ugo. Almianswapie. Biwa pina, Kelide. Siawan Gimade. Mueluna, and Yodamigo. Biwa pia da pie. Pimba, Rene Bido. Chiridi, Johnny Barode. Can't reason the Wiggins are calling ego, a nipian tobido. Megan goes are tame be, nialide. Yaba and Yodami sonema. Me water kisago, chocho momo, saw ya behind the pin, a same pido barode. The kero can't resandy. Bingo saying gondu, pipade. Jano adwa a cat a gay, pipolade. A jow aliotwa, goony saw ya billy, shilide. Jano ne can't resandy. Balo yez a jowne, matiba. Majagana, some way nida dima. But answer, shinny lu miala lu. Say tema, tema, mi pade. Dear door, a tema, janodi. A chenda, a chow, nasego. Go down, see on saka atwa. Maytown, ma, sheba appear. Dwada, bosong, bialide. Janodi, sheba, chenda, nase ugo. Aunzia, de mopien, bosong, biajin, pipare. Jano, go down, yuma. Pian jaudate, a kamado. Can't reason the yaw, tauma, loya, sipalu. Lumia, bagge papi. Can't reason how my look body a chima. General Jeba Bu Bonnie Yada Jow, Madrison Rayaba. Can't reason the Mimi Bawaki, Lambo, Mamma Ganga, Shaolan Bolibina, Benia Mamia, a cat a carine, Jen Sain Jongri, Niamale, Surago, Sinsalu, Macharoba. Hello, where PB can't reason ye, Bawaki, Janda Catan, Nimi Maro, the Charo Nibade. May mother out here, Bawa Lambo, Shaw Lam Babu, Sutima, Lueole, Malweba. A man all can't reason the yaw, Lan the Balaye, a pian caniadu, Pilide, Dani Apian Lan Aboma, Lan Bianidu, the Yawlu, Santa Wawa, Shaw Lam Baya, Niamima, at the Achabe, Piabarode. General Garo can't reason go. Logatan, Lightabu Alma, Mangane, the Yago, Juiche, Shaw Lam Silude, Sanadri, Shinipare. Tobadole, Tangoya goze, legu nitema, Genoria,
Madalimu Maha Mubalan Paulo Yi Longan Sakangu Pyong Shui Yoshi Nilide Madali Ajinao Nema Jebe Ajinda Naja Shone Madalimu Boma Shide Sibin Tayaji Longan Rigu Tawon Shu Losong Lialide Eddie Abin Ajinao Ye Longjong Yi Adwa Sisi Piyade Tawon Muji Tawon Gule Tansong Liapade Tani Maro Madali Ajinao Ye Tawon Muji Tawon Gu Tansong Lide Achima Jano Laoma Longan Tawon Do Songye Busy Dwada Pien Jebe Ajinda Miago The Gajide Pian Bido Twenty Lide Jano Tawon Kan Songye Nide Madalimu Mubala Paulo Yi Longane Sibin Tajaji Longama Kai Si Nide Ajinda Achao Najago The Gajide Gu Pian Twin Bibi Pieta Pien The Gar Tawon Kan Tawmu Ula Shune Kida Taka Biosu Nibade Eddie Achima Tang Bua Shigu Achoyen Gabiaji to see Topido Sila Lide Yobogu Shunta Bore, the year country go to Yajoma, a mo yen sign, Pishin Bibi Pitajau, Tango Bianbido, Bojin Pibare. The Garda Wanka, Wadama, Kate Gago, Dopwin, Bibido, a mamatin, Tumago, Rimian, Laja Lide. Can't Risango, Dilo Bontan Mune, Song Riamelu, Pedongama, Matin, Makeba, a jen a chinga, Sulie. Can't we say ye a ladi? Nubu sobe bido, no no papakali, la lolo libade. Can't we say ye a ladi? Tatapu sauna lao, la ba joya non bido, sobe wimelu libade. A go can't we sango, jano milayade a kama. Ye domia shonanja mashi ao, can't we say ye a ladoma, say dolo gombarode. Oh, chiali can't we say ye luta. No ma so ni yonga lue bido, a chini a jajaduka, piang lelu toke papi. Name, can't we san? A pa ami, u san? Pa mu pietale, yitasa mu. The guard now wenga, tam mu ula shi ye, sis he me miani de, chojima a poma, a chair a ladrigo, can't we sanga, the churchin, pi jalu nili de. Jenodi Tawon Muji Tawon Chani de Ache, Tony Nyani, Chompian Lajade, A Chow Tongja, A Jinda, A Chow Damiane, A Chow Dumiago, Takarema, Lekan Jishuni Kai Pipare. The Gar Tawon Kan Ula Shidi, Chompianade, A Jinda, A Chow Damiago, Remane Dyson, Sisilu Nibade, Bidoma Lagondo Palade, A Chow Tema Pisirigo, The Gar Wanan Rigo, Sharpui Talasi, Bulo Kailide. Eddie Adu the Garema, and Yodami a song, Sharpui Tawonka, Tetcher, Dodin Sainty, Sharpui Pulopi, the Garema, Tankai Made. Alo Sharpui Gisa, B. Dodi Akama, the Gartamu Ula Shidi, the Gar Awen Atwa, Sa O Tombonsa, Naya Lima, Sajin Shidilide, the Gar Awen Atwa, Madan Dene, Tetcher came out Dango, Jere Lucien Ganyde Akama, Jang Haseu, Macha U Subido. Sayin ye twin target party. Eddie Nama, the Kaji de Ma, a child to Rigo, a mule the Misa, Tawon Jatata, Ma e Nuka, a songzi, call sound to Dolide. A mule the Misa, a wama de say, a sound a gap when below, Quenade, a mule the me a child to, a chin to Rigo, a sound a wama, Tamu do ega, Sisi Mimiane Akama, Cho Hounde, Ja Hounde, Cho Tito, Adonba, Choyo Subido, the Tempolide. Tongsan a dine, Yeni, Dampe chain, Nini Pimo. A mule the middle was he a dine. Time bido, Saka, Pione, Jatima. Labamin, say ye jadalo, soon yalo, nibade. A mule the middle, the bawa. Saka, pompwe, piosu, nidam yama, see yalo, nilide. A cho a mule the me, shompia yama. The Diego, shonta, twani, shut up here. Tongbe chain, Nini the pin. She gamma, a pi atwa, she cholo, nitalide. A chogale, down ya, genema. Gazonjadigo, Kubido, Yaba Tamin Sade, Kama, Do Sabu, Season, Nichapade. A chodo, a mutami, Osumyadi, A songi, a prima, the Madeline Aboma, Time Bido, Bando Nichadude, Sabinbu Shanti de Longango, Yaba, A songle, a bimbi, Poisanambu, Silly Nale, Bibido, Kaisilu Nipade. A chomale, Yaniza, Tamin Sayadigo, Xiao Ye Dende Nanjin, Machidumyadi, Lapato Sabido, She rejan down the jarry day.
没嘛亲亲别打招小戴呀呀萨卡里表叔你家呀丫头阿片休闲给他妈休闲没打没得没得一张南美籍阿手罗的一张我玩破比罗表你家把的弟弟妈回来的阿丑店面他妈巴拉的萨家里过不加阿南亲当有萨当的金杯撇里的比如阿苗的米阿桑的妈都罗个把呢都罗个妈表现进入目的心里的路唐欧游击阿边爸妈建议开的小家呢他的米里过乱摸单单那家都的妈呢面以微微路的阿爱路不随你下巴的爱上奥特阿看的妈在电视图里的阿佩嘎呢都罗龙跟阿清米比西洋路阿就满的楼上那家里的恩一片悲伤里过该片念你的阿臭龙安楼里的杀臭你家的铺嘎的可怜恩吉妙古杀片臭你家巴的前场我单把的秘密昂嘎罗来东古里亚片透比他的来东古里亚嘎吉他杀地罗古阿迪嘎他比罗上界继续你亚里的都不好把嘎龙安贵内马阿看不定路杀卡妙开眼片不忘乎片不拉给把嘎阿东比马苏拉叫片里的年内版唐北京离开拉大片刘安阿龙等些细胞的这次刘阿拉坤下里的年内跟阿青阿卡妈阿青度阿青大瑞妈到校苗校刘比罗两大拉路你家巴的都说雷瑞也过阿波妈问心他的阿我阿萨妙妈唐队帮着恩吉阿飘他们阿飘的毛病的阿秋度妙的阿边可以阿我阿萨的三妙过问心他家里的阿妈罗没嘛苏达表嘎嘞看大嘎啦边把罗嘎马路都站啊温暖沙南腰阿边阿山修通南腰咪咪罗阿妈路里坦汤温沙妈妈本卫生家间撇巴嘞年内上贸易表扎阿青马呗干嘛吉阿婆妈汤北部特地北单腰阿猫靠来的片阿上被八王姐妈多啦楼下那度苗古时间停得一步妈A 上坦文家部来兰说欧路你把的。A 这些嘛肯推散的呀今天嘛唐烈古把他妈中的呀用臭干的唐吉就的文章拉给度去把的。A 臭地的要你呢给我们转进的你呀谁嘛把楼亚们干亚们的叫谁谁骗你里的。我们两个这个也臭看嘛 A 下开下比较今天嘛兄弟比今天就给大家今天就是你也妙嘛那阿伯用钱过太阳米便宜的米米罗罗臭店面阿对年年用便拉钱嘛结果臭钱把里臭贵没呀便宜把的米米嘛汤欧油阿对啊结面别想你的结干结果面把店的结臭钱轮到阿比天地结臭半贵没事吧他咱们都结臭钱的水果有对比着结干拿水果阿比的半多个结干把家过困汤皮面那起来是交关漂泊当晚下里的这开展到没嘛手了接着烟的烟没出白那样的烟不老都看小来没来路接看这个是对过别的把的烟那么在交通大连迷途的屋的样嘛结果提管感官没是不熟的汤时间无不得超八百干嘛去报告呢但张靠等家来下笔而前途阿楼一趟记得过文比罗当时太尼加巴的年内唐北路旁高有多马墓 A 场的唐北大王干唐墓多地的欧马拉干嘛当时太尼的阿监督阿臭度苗古牙根巴亚阿贵里嘎阿边边阿兰兰谢谢一段尼亚里的马家干嘛 A 场的嘎吉不拉比罗阿柴古文丹阿苗的米阿贵文小路拉尼巴的唐北阿贵高上多地的欧无上的我的欧洲阿看的我拉的阿齐马罗。阿苗的米阿嫂包那样阿要单细皮阿电路。单细美极看看啊他天不来里的。我的阿苗的米里嘎他天不比的路无业慢慢慢他们是谁路里巴的。路包干你多少他天不来的阿卡嘛。多地的阿妈来看阿地比两把股巴呀嘎巴巴嘛出来巴罗的。比如嘛阿嫂过阿边嘛多卡比罗背来里的多古看看不信不信摔卡漏七八的那没接熊马他天不不抓抓给里的那熊马没接唐北里的阿贵马
ထောင်လုံးလူပေါင်းဦးရေစည်ရင်ကိုင်ကြီးတွားတဲ့ဖြင့်ထောင်ပိတ်ပီစီတွားခဲ့ပါတယ်ကမကြီးအပေါ်မှာထောင်ပိတ်ပီစီတွားကြောင့်အတီးပြူတန်ချောင်းခောက်တန်ကိုအချက်ပေးခောက်လိုက်လေတဲ့ဒီတော့မှနေတာဝန်ကြဝန်ထမ်းအားလုံးထောင်ပိတ်ပီဆောင်တွားတဲ့ဖြင့်နေအိမ်အသီးသီးပြန်သွားခဲ့ကြပါတယ်ညာဘက်တာဝန်ကြဝန်ထမ်းတွေမှာလုံချုံကြီးတာဝန်ကိုဆက်လက်တာဝန်ယူဆောင်ရွက်လို့နေကြလေတဲ့အခုလို
ဖျားဝေပြုရှစ်ခိုးခဲ့ကြပါတယ်အားလုံးပြီးစီးသွားမှာအိဆောင်ထဲမှာအိယာနေရာအတီးတီးကိုညာကင်းပါရအဖွဲမှာလိုက်လံနေရာချပေးလိုက်တယ်မိမိတို့အားလုံးအတွက်တညတာအိဆက်အနာယူဖို့ကြောခင်းရနေရာချသွားချပါတော့တယ်အချောက်သူအကျဉ်သူအားလုံးကိုနေရာမှာအိဆက်လေလျောင်းအနာယူလို့နေထားပါတယ်မအိတ်ချင်သေးတဲ့သူတွေမှာစကားဝိုင်းဖွဲ့ပြီးတော့ပြောဆိုနေကြလိမ့်တယ် ဒီတော့မှခင်ထွေးစံတယောက်မိမိအိမ်ရမယ်နေရာလေးမှာဂုံဒီစာလေးဖြန့်ခင်ပြီးတော့ပုံစံချီဆောင်လေးကိုအထက်ထက်ခောက်ပြီးခေါင်းအုံအုံနိုင်ဖို့စီစဉ်ရလိမ့်တယ်မိမိနဲ့ထောင်ရည်ဆက်တွေပါလာလေတလားလို့အတွေးရရင်ကျော်မှာမျောပါစဉ်းစားကြည့်နေမိပါတယ်မိမိယောက်ျားဖြစ်သူနဲ့အတူတူထောင်ကြလာပြီးတဲ့နောက်ပိုင်းမှာထောင်တန်းတရားလဲနေရာတဲ့အဖြစ်တွေကိုပြန်လဲတွေးမိတာလွမ်းမပြေနိုင်အောင် ဖြစ်ပေါ်ခံစားလို့နေရပါတယ်မိမိဘဝရဲ့အထူးကျန်ဆန်းနေတဲ့ဘဝမှာတူးတဲ့လောကဒဏ်လှိုင်းတပိုးအောက်မှာစုံကြီးစမ်းကြီးဒုက္ခတွေပင်လဲဝေးနေကြရတဲ့အဖြစ်ကိုတွေးမိတိုင်းယူကျုံမရဖြစ်ပေါ်ခံစားနေရပါတယ်လောလောဆယ်မိမိအခုလိုထောင်ကထွက်လိုက်ပြန်ပြီးတော့ရောက်လာလိုက်တဲ့ထောင်တကားတကောင်ဆုံးနေရတဲ့အဖြစ်ကိုအတွေးရင်ကျော်မှာမျောပါလို့သွားပါတော့တယ်သူမရဲ့ဘဝတွေကလည်းစုံခဲ့
Ibare, Duma, me a gentanga. Ne loja, silu, lodare a chema. Mimi boa, a sap you get it. Jango, miesigo be, miegina, demojigo, sibido, piana, kelide. Jango, miego, pianbido, shoutole, co goya, bede, poane, chile, nea, pianbare. Sao ni tawonga, lo a la piano, jonga, jinsan, shalide. Pirole, a jen ni machide, tuma a po. We jiga, lo a lo, la pade. Atidiaoye, ema, keda, a kaita, coca, nitayene. We shall nine bo, lomba, bunny, shapiane. Can't we send the young ma? Say a tweet in a shango mudesi. Kayi wingaba, lele, toala, nimilide. Bansoda, matai anama. Gasi malulu, a day beme. Nemio, jinny, kebade. Dulu, a jerio. Atangange, a jerry liriba. Kalu the lolo, mutuo, miana pine. Gama daima, gasang lide. Kayi de tree a chama. She will wear lonely day, ying wingo. A care capito, jinny lide. Dodo kamiale, mimido, once a year at work. Go long to a pia, musuani ade a piaku, tuimilu, lake bade. A chomale, diago diao, sounji a geka, nijayen, a shosho, pato hachalide. The chogale, shoshin o the waima, chile, jessa, nijayene. Shoshin the puesa, keta, apollo lu, shonego, a do laipa, bachalide. Shoshin the puema begin mape, shonega, piantala bido. Not a wesa bido, nebu, lucia, nijabade. Dilo, a pim, yuriga. Jango Mima Matusantalu, Pinni Parode. A cardalima upon a sea shide. See my jack ala suliele. Jacabo de di danji, Padua chapianide. Dodoye bawa lidriga. Overlam you, mebone, doni, shatine. Mimido a low pipo. Gilan sasa poane. A low losa, nijalide. Tong suragale. Dodo adwa jausia. Lancia nia di dam hopene. Twachi wenjine. Bawago, besa, nialide. Mimi, Bawagale, Batu didle. Conazia nea, shibi mele, Sazia, Machido, a catrinia, pianide. Tazamalu, a titi outerly, twinle. Weji, a guni, shalu yanya, lele, toala, shapui, mi barode. Dido neve, suli, gamba daima, shauja lolo, chiraudi, nyanya lalo, kita nae, kanguli, tangy, milide. Gamba daima, suragale, yobo, bisuenide. Basagari, the ZBDZ, Sailalai, Piantraqua, Balaine, Sonsa, Mauni, Jaraba. Can't we send Yama? The gore, Basaga, Matai Lima. Well, are a carigo, tangy, jinny, eh? A chain pionu, nigger parode. Eddie a chain, Salemba, Ame, retarde, Ludiago, the deep you meet, Balide. Do ye, Bontananga,
ชัวร์เปลี่ยนเนี่ยไกด์ใส่จ้างนี่ได้จ้าวงี้นี่มีจริงพี่ป่าเลยเมียนามาเนี่ยก็เมียนมาอันนั้นกูแต่เส้นทางไปดูแล้วมาเลยรู้แล้วนายอากงซาพัฒนาพัฒน์ได้ยิ่งมากก็เปลี่ยนมาเลยเอ็งเปลี่ยนใจไม่ใช่ทีรู้เปลี่ยนเปลี่ยนได้ทันทีละเฮ้ยล่ะกูก็เลยเนี่ยก็กงเว็บปูตัดได้ยังเนี่ยเบื่อว่ามันไม่ตีรู้โอ้ ฉันก็มาก็ป้าจ่ายเลยอ่ะปู่จีกูกูก็รู้ช่วงนี้สิช่วงนั้นรู้ลีกางลีดันช่วยเนี่ยอ่ะบางทีอันน่าช่วยเนี่ยถ้าส่วนเลยแกรู้จีป้าจ่ายเนี่ยกูตัวโป้ข้าทางกูก็เนี่ยก็สุดอ่ะมาตัวเดินมาลาดับผู้ลีนี่มาอ่ะพอพิวปีรอไล่ปู่ไปบ้านละกูจะก้าวข้ามไปไหมฮึจะมาก็เลยแต่เส้นลู่ลีเนี่ยมาตีมาจวนไปมาตัวยังมาลายเย็บผู้ โอ้ไอ้เรื่องตัวเสียชาปะนี่มากูอ่ะส่วนกงเอวเอ็บอยู่บ้านเมย์เฮ้ยล่ะวันนี้จะสิงหาปีรอตัวจาราปะเขตเรือสมาตะกูเลยเชื่อปีรอพยองไล่ลีเดตัวเมย์ตัวเลยช่วงก้ามาดูไปกันตัวนี้บ้าปีแต่เมย์มูลิจิเล่าปีรอห้าสองนี่อะไรปะแต่ก้าแคมเปญลุงเนี่ยแท้ที่ตัวนี้มาดูงามไม่ใช่เชื่อชูปีรอเปียงยงปะ ตัวมากะแล้วไปมาเจ้าทาร์เรตสีกาลิโกตัวเมียนี่อ่ะพี่ปีโร่งาเชื่อรู้นี่ป่ะเด้แล้วในยาวตากาสีปีโร่พ่อแก่ชาลีเด้แล้วมารอตัวก้าเนบมาตลาดเด้กงเดียร์เอาพี่ปีโร่เชียงกงโก้กงเว็บบูเช่าลาจ้าตู้ฮันเป้ไอจีโก้เสียเพื่อนพี่ป่ะเด้ไอเทียมาเวสักูเด้อัตลาดมีอะไรเฉยมาจะมาเยี่ยมน้าเว้นที่รู้ตัวแก่ลีเด้แกรอจีปั้นเจ้าเด้กู ไม่ยากตาเวลาแกจ่าเลยตัวก็นั่นไม่ได้จ้าผู้ปีโร่แต่ข้ามมาไม่ใช่ผู้ปูเลยจะมาดูเหี้ยเอ้ยเอาว่าตากองกองช่วงเวียนยักษ์เห็นผมมาทายเลยจ่าเลยตัวก็รู้เช่นนี้มากล้าพยายามไปดีเล่นนี่มาลาไปจะมาการู้ไม่ใช่เป็นเนี่ยโซเกไม่เพียบผู้เก่งใส่ผู้ยานียานัดดีเท่านี้เลยเสียงอะไรนะจิตเอาเชิญลุล่ะ เอ๋ต้องมั้งล่ะใส่งาเลยเป็นมาช่างมันไม่ตีผู้เสียงาลูกเจ้าสุดรอพอได้รับได้มาหมอบ่าวภาษาเป็นไรเลยจะมาอภิญทวีปีโดพี่น้าไหมกางตาไปช่อช่อตัวเบี้ยงเวกูชูปีโดแกรอจีปั้นเจ้าป่าวกูอัตากะลีทว่าลาเกเรไอ้ใส่งาไอ้ผู้เวลาไปช่อช่อไอ้ลีเดทไปเจ้าปีโดชูลาเด แล้วมาปากกาสีสังกูหัวไหลปาเด้แกชอบเอ๋กูจู่ๆเอ็งเนี่ยไปเที่ยวอะไรก้าวหน้าปอถามมาเส้นพิมพ์มาตัวจะมาปีเด้จู่ๆเอ๋ลีกูแล้วไปเจอชูปาเด้จะมาก้าจะมาละเทก้าจู่ๆเอ๋ลีเด้ไปเจอปีโดต้องดีเช่นเนี่ยอากูเย่ทีนี้อากาลูชอบเด้ทีนี้อาพยองปีโดต้องยังอ๋ออืมก้าวเดลี ละคู่บ้านชาวเนี่ยกูตัวจ้าเมย์จะมาโรนี่ออกมาลู่ดูลีบ้ากินเช่นเนี่ยชาวลีเดมาเว้นตัวปีโดท้ายนี่ชาลีเดมาจ้าบ้าปูตัวก็จะมาปองปองมาก้าวเดินไม่ปีโดเอ๋ต้องลีเดจะมาก็เลยอาจารย์ธรรมสุดโตตัวกองก็สเปนลีเดสวยพอกษาเย่เจน่าฮันพี่นี่ละกูแต่พอรีลบปีโดจ้าลีเดน่าวโตจะมาปองปองมาเป้แต่ข้อข้อเนี่ยไอ้เปียวตัวเด ปีโรมาตู้กังกูปองโบวานีมีเข็มปอกูชาปีไรเดนาวปีโรปาวงเจงกูลีลาอาเกะเกะจีไรโดลูดูลีบากาเกินเชนิดานเอปูปีโรเสียชาตัวอ๋อช่องเบาลีเดกูเชดาวกาสวยจูปีโรต้นปีทักเกเดปีโรมาตู้เอโกเกาเลยปีโรแค่ที่ดินเอเปปั้นเจนเอกาลีปีโรทัวร์ทักเกเดแกรอจีปั้นเจนเปียนบากูชาวโดมาแต่สิงหาจีปีโรเชียงกงบูราจีปากู มองใครไรเดขยี้ตัวมันลุปงสันเดบูราจีเส้นเจนเดกูเวลาเดพิชโนเลยยาชาวนายทว่าเมมันเลยจะทาด้วยใจใส่ลาดากูมีนายาเดใส่กูเป่าปีโดบูราเดก้าลำบากจังมาลำบากเดาสาวเวลาเดน้าวโดมันเลยจะทาจีซีบีอัตมยามาบีขยี้ทว่าพิจารณ์เดมันเลยปูราเจ้าโดเทโกกังกูตัวปีโดอาการงาปีโดดีไรเดน้าวใบมาซีจูปากูทว่าลาบี จะมาอดวยลูกอเมอต้องอสองพิสิด้วยตู้ไอเทก้าวินเอเปเวจูได้ปาเดนาวไปมา
当兵不要骗你他呢，卡西比罗少来不，他来开罗的。这马嘞，当兵不要比多罗，没得立马当天的嘞。新版写的个，这个干的苦嘛，这个你听的。哎，你这个干嘛？而且表皮，这个干拿的独立股，牛衰路一路弄的个的。这马也不嘛，把狗嘛对大家没许多，连轮呀连苗路连米把的。这马阿多，这些你听不为古呗？阿爹阿蛋想你阿的，这马路路没么大熟的，就一里半边比着，看那个阿丘阿三的，虽然是阿心里懂的，过那么边不懂的，但为了哩你家那里，好，我一里看啥表来哟，阿小小这边阿表表公家怕哟，老手马路这马不话耶，对他看朝那里阿亲妈，阿头马路家不蹲家老婆，普通阿普的啥阿拉东阿亲妈，这马也不办了嘛。弯弯来你家肚里哈，这马车拉的一转眼眼，刚马里头也那个边位一道速步，切为来路你家边。这马看到，米家公西看的轮流不完呢，我那来人那边，普通个民众谁呢下个平面，阿古罗，阿全家龙看那个江里头，接机的没查到不来。提到嘞，香港这个热潮相比着，对大哥阿张阿伟表内人。大三亚西门镇的潘西路，比木三亚宝马东家镇的汤内谷小拉开下来，这马坡下来，汤阿姐阿娃大哥不落跟单独木，不玩的小龙马，汤单的呀连你马阿弟阿差八百，汤内谷小拉马呗，不然不然的呀牛后边的，西内干的你呀苏拉，面面地茶面对开下罗的，一点的呀啥的你呀，多的你呀干啥？阿龙啊，本身呢，超干他的。妹妹一对阿勇，送他到嘛，看阿哥个为了那个皮西路拉你的，西站的阿个这些些该开那间的路，阿保送大步把阿哥拉比着他先不开的。这里东空面上臭，开腿上嘴巴，阿里路是你的家，他先不被骂，把阿伢跟上个的，哎那这条路是不是拉比着阿该开几笔大路？快表别开着的，因他的亚妈太阳的车，谁个都会搞他的，没拿空气过，让他笑你懂吗？迈克的皮大皮多，龙王哥的人没多的。是啊，怎么把皮多大的很？苗的米少的嘛，大王母鸡见到的阿嘟嘟，是亚王鸡肉哈，一把露娜烤肉烧了开皮多，谢谢鸡肉你给的皮巴的。你妈 EID 的小卡撇帮你的，来看那里对你家的，小妈，你留那个地产的呀，快给他吧，没那么使用不没。哎，你留下王姐，没见这个收马罗，这么讲的嘛，恰恰来路多罗的，阿狗罗这么也不话个，你完全晓得马巴拉说的，阿弟是为了你的，老收马罗，开腿站的要多些弄的嘛，进来接茶叶。阿猫妈拉开比罗，阿猫难过他，偏用被洗白了的。好个吧，个咩？啥意思啊？所谓洗白他的，两地巴黎的阿边看书的十两里个罗，比你阿妈天比送路多白个咩？十两里有送那趟毕业的，阿东哥接触点嘛的，现在电视都个罗，真罗他阿妹撇白了个咩？